ဒီပေါင်းများစွာကြာပြီဆိုတော့26နှစ်လောက်ရှိပြီပေါ့နော်ဟုတ်ကဲ့KMD မှာအတူတူဆီယမ်မာလုခဲ့ကြရင်းနဲ့လေအရန်ကိုကိုယ့်ရဲ့အဲကျေးဇူးရှင်အမတွေပါပဲဟုတ်ကဲ့အော်မာဆိုရင်အတူတူဆီယမ်မာလုကြရင်းနဲ့ကျမတို့ကအဲကျမအနေနဲ့ဆိုလို့ရှိရင်တက္ကသိုလ်ဘွဲယူတဲ့အခါမှာဒီအမစီကချိတ်ထမိန်နေငှားဝခဲ့တာပေါ့နော်ဟုတ်ကဲ့အမရေးကျေးဇူးတင်ပါတယ်ကျေးဇူးဆက်ခเွင့်ရสียบาเสียบาเสียบาเสียบาโอเคป่ะฮะฮะอม่าว่าอม่าลาญีม่าลาတော့မသိဘူးမတော်တော်မတော်တော်ဆန်ဟုတ်ဟုတ်မိတ်ဆက်ပေးပါဦးရှင်ဟုတ်မင်္ဂလာပါရှင်ကျမကတော့မတော်တော်ဆန်းပါအသက်ကတော့42ဖြစ်နေပြီမဲလို့တခါမှတော့တရားစခန်းနဲ့ဝင်မှုပါဘူးတရားလည်းမထိုင်ဘူးပါဘူးခုလက်ရှိကတော့မဲဆောက်မှာနေနေပါတယ်အလုပ်ကတော့ဘာမှမလုပ်ပါဘူးရှင်ဟုတ်ကဲ့ဟုတ်ကဲ့ဟိုပါလေဟိုဟိုစိတ်ထဲမှာတရားထိုင်နေဆိုတာလေအရန်လေဟိုကိုယ်ကိုလေဟိုဟိုဘယ်လိုခေါ်မလဲတရားနဲ့ဘောင်ဘောင်ညက်မဟုတ်ပဲနဲ့လေလွတ်လွတ်လပ်လပ်ဖြစ်စေခြင်းနဲ့ပေါ့နော်ဟိုတရားထိုင်မှာအဲ့လိုပူလောင်နေဟိုဘယ်လိုခေါ်မလဲအတင်းလေစီကံပေါ့တရားသွတ်ထိုင်နေဆိုရင်ဒီလိုနေရမယ်ဒီလိုစားရမယ်ဒီလိုပေါ့နော်ဆိုတော့လေနောက်တစ်ခါကျတော့ကျွန်မကဘာဟိုဟာဖြစ်လဲဆိုတော့တကြံမှာတရားသတ်ထိုင်ကြတယ်ကျမအဖွားတွေလက်ထက်တရားပေါ့နော်အဲ့လိုမျိုးပေါ့အဲ့လိုမျိုးကျမကအဲ့ဒါတည်းစာရင်နေစဉ်ကိုကျမပို့ကြိုက်တယ်အဲ့ဒီပုံစံတိုင်းလေးပဲသွားမယ်ပေါ့နော်အဲကျမလုပ်နေတဲ့ဟာလေးတွေရဲ့အဲကျမဟိုဟာလုပ်သွားမယ်ပေါ့နော်ဟိုမျှဝေမယ်ကောင်းတာလေးတွေယူပါအဲကျမရဲ့ဘဝထဲမှာရှာတွေ့ထားတဲ့ကောင်းတဲ့အတွေ့အကြုံလေးတွေကျမလေ့လာတယ်အဲ light error ပေါ့နော်လေ့လာတဲ့အခါမှာဒါလေးတွေကကျမတို့ကောင်းကျိုးလေးရလာတယ်ဆိုတော့လေးကိုနမူနာလေးနဲ့အဲကျမဘွားဟာလေးနဲ့ချပြမယ်ပေါ့နော်ကောင်းတာလေးတွေကိုယူကြပါပေါ့နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဒါဆိုရင်မဲဆောက်ကနေပြီးတော့လိလာနေရပေါ့နော်ဝမ်းသာလိုက်တာကျေးဇူးဆက်ခွင့်ရလို့လေဘွားဘွားတွေမှာအများကြီးကြုံခဲ့ပူပြီးသားဖြစ်မှာပါအခုဒီမှာတွေ့ရလို့ဝမ်းသာပါတယ်ဟုတ်ကဲ့မတ်မြတ်တန်တာရှင်မိတ်ဆက်ပေးပါဦးဟုတ်ကဲ့မိုက်လေးဖွင့်ပေးပါဦးရှင်ဟုတ်မိုက်ဖွင့်အားရပြီဟုတ်ရပြီအမမဟုတ်တာဖြစ်လို့အမက56နှစ်ပါလှိုင်းမှာပဲနေပါတယ်အိမ်ရှင်မပါပဲဟုတ်ကဲ့လှိုင်းမှာလားကျမလည်းလှိုင်းရပဲရှင်အဲလှိုင်းရဟုတ်မျိလားုးပြပါဟုတ်ဟုတ်လှိုင်းမှာပဲနေတယ်ဟုတ်ဟုတ်ကဲ့ပါဟိုတရားတွေပါထိုင်ဘူးလားထိုင်ဘူးတဲ့အမကဟိုဟာလေမြေစင်းမှာလည်းဝင်နေညီမလေးဟိုဟာကိုမြေစင်းကိုကြာအွန်လိုင်းနဲ့ပဲတက်တာလေဆရာတော်ကြီးရှိမှာနောက်ပြီးကြတော့ဟိုဟာလေးဟိုချက်ကရာဟိုဟာပါတက်တယ်ညီမလေးချက်ကရာတီးတဲ့ဝင်နေโอเคအရန်ကောင်းပါတယ်မြေစင်းတော့ရเนาะမြေစင်းတော့ရအွန်လိုင်းကနေပြီးတော့အဲ့ဒါဆိုလို့ရှိရင်အဲဒီဟိုဟာပေါ့မြေစင်းတော့မျအက်စိပိုင်မိတ်ပြီးတော့ညလုံးကိုအပွင့်စီးပြီးတော့အဲ့လိုလိုမြေစင်းရတာဒါဆိုလို့ရှိရင်ဖျားတွေဖူးပြီးပြီပေါ့အမဖူးတော့ဖူးတယ်နည်းနည်းတော့ပါပဲအရင်အဲ့လောက်ကြီးအာယုံဘယ်လိုခေါ်မလဲပြီးတော့အမအရင်နေတုန်းကကျတော့ဟိုစမ်းကြောင်းမှာဆိုတော့လေအဲမြင်းညီတက်ဆိုတော့ညဆိုဟိုဝါဒီရနဲ့ဆိုအမတရားချိန်နဲ့လေအဲ့လိုမျိုးဖြစ်တော့အာယုံကမရောက်တော့လန့်နေရတဲ့မီးပြတ်တာနဲ့ဖြစ်သွားလို့ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ဟုတ်ဒီဒီဟိုပါပေါ့နော်ကျွန်မအနေနဲ့အခုဒီမှာတွေ့ရတဲ့ဒီမှာလာရောက်ပြီးတော့ဟိုပါပေါ့နော်ဒီအခုကျွန်မမျှဝေတာလေးကိုဟိုကျွန်မရဲ့လိလာတွေ့ရှိချက်နဲ့ကျွန်မဘဝမှာကျွန်မအားထုတ်လာတဲ့ဟာလေးတွေရဲ့ဒါလေးတွေကိုကျွန်မချပြမယ်ကောင်းတာလေးတွေယူပါနော်ဟုတ်ကဲ့ကျေးဇူးဆက်ခွင့်ရလို့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအကျွမန်မလည်းကျေးဇူးတင်ပါတယ်ဒီလိုမှအဲ့ဒါမှပုံမှန်လုပ်ဖြစ်တာလीနော်ဟုတ်ကဲ့ပါဟုတ်ဟုတ်ဟုတ်မဆုဆန္ဒထုံးဟုတ်မင်္ဂလာပါညီမလေးလေးဟုတ်ကဲ့ဟုတ်ပါဟုတ်အေးဟုတ်ညီမတော့အလုံးသိရပါတော့နော်ဟုတ်ဆုဆန္ဒထုံးပါဟုတ် NGO တခုမှလုပ်ပါတယ်ဟုတ်အားလုံးလည်းတွေ့ရတာဝမ်းသာပါတယ်အမဝမ်းသာနိုင်ရောလည်းအပတ်တိုင်းပါနော်စနေအလူဝမ်းသာနာလူသည်မြကုသိုလ်ရင်းနဲ့အရန်လည်းလုံနိုင်တယ်ဒုမကြီးအရာအဖက်ဖက်ကအရန်ကိုတော်တယ်အမကြီးလို့အားယူရတယ်ဟုတ်ကဲ့ပါစူးစမ်းနေပါတယ်ဒီဘွားမှာပဲလေဟိုကိုဘွားလေးငင်းအောင်လို့စူးစမ်းနေတဲ့သူတယောက်ပါဟုတ်စူးစမ်းနေရင်းနဲ့မှာကိုတွေ့တဲ့ဟာလေးကိုပေါ့နော်ပေးခြင်းနဲ့ညှဝေခြင်းနဲ့ပေါ့နော်ဟုတ်ကဲ့ပါသာဓုအချင်းချင်းခေါ်ပါတယ်အမဘာပဲလုပ်လို့နော်ဟုတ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 ်ကဲ့မိမမေမေလည်းရှိတယ်မေမေလည်းခေါ်ထားတယ်ဟုတ်
ဟုတ်ပါလေဟိုလေအမေဟိုပါဗောနော်ဟောတမီးကတော့မျှဝေချင်တာလေကိုယ့်ရဲ့အတွေ့အကြုံလေးတွေနဲ့ဟောမေတ္တာနဲ့အေးအေးချမ်းချမ်းလေးသွားဖို့အတွက်မျှဝေပေးပါမယ်ဟိုလိုလေတောက်လျှောက်ကြီးထိုင်နေရတာဟိုလိုမျိုးမဟုတ်ပဲနဲ့လေလွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါလေးပဲနေပြီးတော့ဗောနော်ဟောအရင်တော့ဆိုရင်ဝိတာခါတို့ဆိုရင်ဟင်းချက်ရင်းနဲ့ပဲအဲသောရပန်သနာကံအနာကံဖြစ်သွားတယ်အဲ့နီးကိုအရန်ကြိုက်တာဗောနော်ဆိုတော့ကျမတို့ကလက်ရှိမှာလေလောကကြီးလောကီထဲမှာထွက်လို့မရသေးဘူးလေကျမတို့မှာဆိုသားလေးနေဆိုတော့အလုတ်ကမလုတ်လို့မရအောင်အလုတ်ကလည်းလုတ်ရတယ်အလုတ်လုံးနေရင်းနဲ့အဲမေတ္တာတွေကုသိုလ်တွေရသမျှစုပြီးတော့ယူတာပေါ့နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဇက်ကွင်ရလို့ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့ဟုတ်အဲ့ဒါဆိုရင်ဒီမှာလေးအဲဂျက်စမင်ဂျက်စမင်ကလေဟိုပါလေးမိတ်ဆက်ပေးပါအောင်နော်ဟုတ်ကဲ့ပါโอเคโหแม่ชมมาทูมานามเเละเลยว่าอะยิงว่าซุนโหนามเเละไม่ป้องถ่าเตะโลโหอะตักก็รอ49นิดบาโหอะอะกูคอมมูนิตี้วินนามมาโอเคโอเคပါရှင်ဟုတ်ကဲ့ပါဟိုဟာလေအခုလက်ရှိကျမဟိုဟာပေါ့နော်အာဒီပြောပြပေးတဲ့နီးလေးနဲ့မေတ္တာဟာလေးကိုလည်းသုံးကြည့်ပါအလုံးလုံးရဲ့လေအာကိုဘွားရဲ့ပြောင်းလဲသွားမယ်အဲပြောင်းလဲလာပေါ့အာကိုဘကိုလည်းစမ်းစစ်ဝေပန်ပိုင်းချစမ်းစစ်ပြီးတော့မှလေအာဟိုသုံးစေချင်တယ်ပေါ့နော်သုံးမှအာဒီဒီယာမှာကျွန်မအာချပြမယ်ကျွန်မဘွားမှာအာကြုံလာတဲ့ဟာလေးတွေကိုလည်းအာဒီဟာတွေလှုပ်ရင်းနဲ့အာကြော်လွားနိုင်တယ်ပေါ့နော်ဒါလေးကိုလေလှုပ်ကြည့်ပါပေါ့နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟယ်လိုကျေးဇူးတင်ပါတယ်နော်လာရောက်ပြီးတော့နားထောင်တာဟုတ်ကဲ့မျှဝေပေးပါမယ်နော်ဟုတ်ကဲ့မတူစာအေးဟုတ်မိတ်ဆက်ပေးပါအောင်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့မတလည်းနေရာဟိုဘက်က PSD ဟိုဘက်ကလောဘာသာပြန်တဲ့ဟာကိုတက်တဲ့ဟာဟိုကကျွန်မနဲ့ဟာနဲ့တွေ့လို့ပါဟိုကအာဟိုမှာတော့နည်းနည်းကနှင်းနှင်းလည်းပဲလောက်တယ်ဟိုကနာမည်အရင်ကနှင်းတူစာကြီးပါဟုတ်ကဲ့ပါအသက်က46နှစ်ရှိဟုတ်ကဲ့ပါဟိုကျွန်မတို့အသက်တွေကသိမကောဖတ်ချလဲနေတယ်ပေါ့ဟုတ်မတနာရဲ့အတန်လေးကပြတ်သွားတယ်နော်ဟုတ်ကောင်းဖြစ်ဟုတ်တယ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 ်ကျွန်တော်တော့ကောင်းကောင်းကြားကြလားမသိဘူးเนาะဟုတ်ဟုတ်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့အာဒါဆိုလို့ရှိရင်မနီးကျေးဇူးတင်ပါတယ်เนาะကျွန်မချင်းဗီဒီယိုပေးလိုက်ပုံမှန်တော့လေဟုတ်ပုံမှန်တော့ဒီစနေနေ့ဆိုရင်အာမနက်စောကြီးဟုတ်လိုင်းမကောင်းဖြစ်သွားလို့ဟုတ်ဟုတ်မနီးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟိုတက်ရောက်လို့ကျေးဇူးတင်ပါနိမက်ကလိုင်းမကောင်းဖြစ်သွားပါဟုတ်ဟုတ်မှန်နေဟာဟောပေါ့နော်စနေနေ့ဆိုရင်မနက်ဆိုရင်ဆွမ်းတစ်ခုလောင်းနေပေါ့ဆွမ်းတစ်ခုလောင်းဖို့အတွက်ဆိုလို့ရှိရင်ကျွန်မဘာလို့ရလဲဆိုလို့ရှိရင်ဘာလေးလောင်းရင်ကောင်းမလဲပေါ့အဲအဲ့ဒါဟိုအရင်ရက်တွေထဲကနေကြိုးစဉ်းစားနေတဲ့ဟာကုသိုလ်စိတ်တွေဖြစ်နေပြီပေါ့နော်ကုသိုလ်တွေရာရနေပြီချက်ပြီးသွားတဲ့ခါကျ၃နာရီကြာရင် PSD ဆိုတော့ကမနှင်းတက်တဲ့ဟာပေါ့နော်ဆိုရင်ဘာသာပြန်ဟာပေါ့ဒါဆိုရင်ဘာသာပြန်ရှိရလေဟုတ်ကဲ့ဒီပေါ့နော်အဲအဲ့ဒါဆိုလို့ရှိရင်လေအာဟိုဟာကနယူးဇီလန်အော့ကလန်ကဆရာမတယောက်ကသင်ပေးတာပေါ့နော်ဒါဆိုရင်အဲ့ဒါမှလည်းကုသိုလ်တွေရာရနေရပေါ့နော်ကိုက host လုပ်ပေးဗီဒီယို recording လုပ်ပေးဒါလေးကိုပြန်တင်ပေးဟုတ်ကဲ့ကုသိုလ်တွေတော့ရသမျှစုတာပေါ့နော်ဟုတ်ကဲ့ပါအခုဒီနေ့ကျွန်မဟိုဟာမေတ္တာဟာလေးနဲ့ညှလိုက်မယ်နော်အာကျွန်မကကျွန်မကြောင့်လေးမိတ်ဆက်မယ်အကုန်လုံးတော့တိတော့တိပြီးသားထင်ပါတယ်အဲကျွန်မကဟိုအာနိုင်ငံသားမှာအာ10နှစ်လှုပ်လှုပ်ပြီးတော့ထိုင်းမှာလှုပ်လှုပ်တယ်ပြီးတော့စင်ကာပူမှာလှုပ်လှုပ်တယ်လှုပ်လှုပ်ပြီးတော့ပြန်လာတယ်ပေါ့အဲအဲ့မှာထိုင်းမှာကလှုပ်လှုပ်ရင်းနဲ့အိမ်တော်ကြတယ်အဲစင်ကာပူမှာအလှုပ်လှုပ်နေရင်းနဲ့ပဲအဲတားတယောက်မွေးတယ်ပေါ့နော်အခုတားနှစ်ယောက်ရှိပါတယ်ပြီးတော့အလုတ်ကလည်းအာနိုင်ငံသားနေပြီးတော့ပဲအလုတ်က branch ခွဲထားတဲ့ဟာပေါ့မြန်မာနိုင်ငံမှာအာကျွန်မတယောက်တည်းကနေပြီးတော့ရုံးမရှိတဲ့နေရာနေပြီးတော့ဆက်ပြီးတော့ဒီထောင်တဲ့ဟာပေါ့နော် 2C2 ပြီးတော့တိကျလားမသိဘူးနော်ဟောကျွန်မကအာတယောက်တည်းကနေဆက်ပြီးတော့ရုံးငန်းဆောင်ငါတဲ့အလုတ်ကနေလှုပ်ရင်းနဲ့အယောက်တရားကြောဖြစ်သွားတယ်ပေါ့နော်အာဟိုလုပ်ငန်းတွေကဘာလုပ်လဲဆိုလို့ရှိရင်ဒီမှာရှိတဲ့အဲအမတွေညီမတွေအဲ online ပေါ့နော် online ကနေပြီးတော့ဈေးဝယ်တယ်အဲအဲ့ဒါဆိုလို့ရှိရင်ကပ်ပြားနဲ့ပေါ့အာ visa တို့ master တို့ MBU card တို့နဲ့ပေးလို့ရအောင်လုပ်တဲ့ဟာပေါ့အရင်တော့ဆိုရင် travel and tour တွေနိုင်ငံခြားသွားရင် online ကလေလက်မှတ်ဝယ်လို့မရအောင်လေအဲ travel agent မှာတော့ဝယ်ရတယ်လေဖုန်းဆက်ပြီးဝယ်တာတို့ဘာတို့ဒါ
အမရော်လေးဟိုအဲ့မှာဥပမာလမ်းမှာတွိုင်းနေပေါ့နော်ဥပမာအရေးပေါ်ကားလာလို့ရှိရင်လည်းဟိုဆရာတော်ကြီးတွေပြောတယ်လို့လေဩကျမ်းမှာပါစေငွေကြီးခက်ခဲပြေးလဲပါစေစိတ်နဲ့တွေ့ပါစေပေါ့နော်ဥပမာပြောစိတ်ကလေးတွေအစားလေးအစားအနေ့တိုင်းကျွေးတယ်ပေါ့ဘာပဲအိမ်ကအိမ်မှာလဲကြောင်လေးတွေခွေးလေးရှိရလေဘာစားစားကျမ်းမှာပါကိုယ့်ရဲ့ခန္ဓာကိုယ်ဝန်ဆောင်ကျမ်းနာချမ်းသာစွာနဲ့ရွတ်ဆောင်နိုင်ပါစေလို့ပဲအဲ့လိုမေတ္တာပို့တယ်ပေါ့ညီမလေးရဲ့အဲ့လိုမျိုးစင်ရတဲ့လူတွေ့ရင်လဲဩစိုက်စားပေါ့တယ်ပါစေပေါ့အဲ့လိုမျိုးဟုတ်ကဲ့ဟုတ်ကဲ့ထောင်းလိုက်တာဟုတ်ကဲ့ပါကျေးဇူးပါကျန်တဲ့သူတွေရောမေတ္တာပို့တာမှာဘယ်နည်းကိုတန်လဲဘယ်ဟာရဘယ်ဟာဟိုဟာဖြစ်လဲမသိဘူးเนาะကျွန်တော်ပြောပေးပါအောင်ဟိုနေနေရဒီတိုင်းဟိုဖျားရှိကုန်လို့ရှိရင်မေတ္တာပို့တာတော့ဒီဟိုဘောเนาะဟိုတတဝါရအားလုံးဘောเนาะကိုအိမ်ကိုမိသားစုခင်တဲ့သူတွေ net တွေအာဟိုတတဝါရ32ပုံနာအဲ့ဒါကြီးအဲ့လိုမျိုးမြစ်တာပို့လမ်းသွားလို့ရှိရင်တော့မြင်းနဲ့တွေ့ရခုနကတော့အန်တီပြောတယ်လို့တတဝါရဟိုလူလမ်းမှာလို့စင်စင်ရဲတွေပြင်းပြင်းနဲ့နေလို့ရှိရင်လည်းဈေးတယ်တွေပဲတွေ့လို့ရှိရင်တော့ဒီတွေ့ကိုကလည်းမဝဲနိုင်ဘူးလို့မပေးနိုင်ဘူးပေါ့နော်စင်ရဲတွေကတွေ့လို့ရှိရင်လည်းအဲ့ဒီလူတွေအကုန်အဆင်ပြေပါသေးတယ်ပေါ့နော်ရန်ကောင်းပါသေးတယ်အဲ့လိုမျိုးမြစ်တာပို့ဖြစ်ပုံမှန်ဖျားရှိကိုရင်ကတော့ဒီလိုမျိုးဟို
တရားတော်တွေပြောထားတဲ့အတိုင်းဟိုပြောထားတဲ့အတိုင်းတတ္တဝါတွေကိုအိမ်ရမိသားစုရဲ့နဲ့ဒီအဲ့လိုမျိုးဟာတွေကိုဟိုလုတ်ပြီးတော့အာယုံပြုတ်ပြီးတော့တတ္တဝါ32ပုံသားတွေပေါ့နော်အဲ့ဒါမျိုးဖြစ်တာပုံဖြစ်ပါတယ်မှဟုတ်โอเคโอเคโอเคဟုတ်ဒီမှာလေဟုတ်အဲ့ဒါဆိုလို့ရှိရင်လေအရက်ဆက်မျက်နှာရောပို့ဘူးကြလားမသိဘူးเนาะအရက်ဆက်မျက်နှာလေဒါဆိုရင်ဟလာအရှေ့ရန်တိုင်းရှိမိကုန်းဆရာတော်ကြီးပြောတဲ့ဟာလားမသိဘူးဟုတ်โอเคမိကုန်းဆရာတော်ကြီးပြောတဲ့ဟာလည်းလုံတော့လုံဖြစ်တော့ဘောနော်ဒါပေမဲ့ဟိုပေါ့နော်ပုံမှန်နေ့တိုင်းတော့မလုံဖြစ်ဘူးဒါပေမဲ့ဆရာတော်ကြီးရဲ့ဟိုမေတ္တာပို့တွေပါတယ်တော့အဲ့လိုနားထောင်ရင်းနဲ့အေဂျင့်နဲ့အာအဲ့လိုအာယုံစိုက်တဲ့ဟာအဲ့ဒါမျိုးတွေတော့ဟိုလုံဖြစ်တော့ဒါပေမဲ့ကိုကိုရိုင်းကတော့ဟိုပုံမှန်တော့နေ့တိုင်းတော့ဆရာတော်ကြီးလို့တော့မဘူးဖြစ်ဘူးပေါ့နော်ဟုတ်โอเคပါအဲ့ဒါလေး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 နည်းနည်းလေးနည်းနည်းလေးနည်းနည်းလေးကျမတို့ပြင်သွားမယ်ဘုရားရှင်ဘုရားဆောင်ရှေ့ရောက်မှာဘုရားရှိခိုးတာမဟုတ်ပဲနဲ့လေဥမဟိုဟိုကျမနေစဉ်လုပ်တဲ့ဟာလေးအဲ့ဒါလေးတွေမျှဝေပေးမယ်နော်ဟုတ်ကဲ့ဟိုဟာလေးစောစောတော့မိတ်ဆက်တဲ့တဲ့မှာလေးမဆက်လက်ရလို့အာမတ်ချမ်းမြချောဟုတ်မိတ်လေးဆက်ပေးပါလားရှင် sorry ပါနော်ခုနကလေးမတွေ့လိုက်လို့ပါဟုတ်မချမ်းများချောရှိလားရှင်ကြည့်ပါရဲမတနာရီဟုတ်ပါရတှိင်ုင်းမကောင်းလို့အတန်ကပျောက်ပျောက်သွားရဲအားကြောင့်ဟိုဥစ္စာမပွင့်တာเนาะဗီဒီယိုမပွင့်တာเนาะကြားကြားလိုကက်ြားပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကြားကြားလိုက်ကြားဟတုယ်တ်ဟုတ်ကဲ့အမလည်းအဲ့မိတာပို့လာတော့လေโอเคအဲ့လိုမျိုးပေါ့ကိုနဲ့ဟိုလုံးဝမမူးမတွေ့ဘူးခုနညမလေးပြောသလိုပေါ့နော်အမ်ဘူလန့်ဖြစ်ဖြစ်အဲ့လိုတခုခုဆိုလို့ရှိရင်တော့လမ်းမလို့အဆင်ပြေရတယ်ပေါ့နော်โอเคဒါပေမဲ့ဟိုလေတချို့ဟိုဘယ်လိုခေါ်မလဲ retreat တခုမှာဆရာတော်တယောက်သင်ပေးသလိုဆိုလို့ရှိရင်တော့ဟိုမှာကိုကိုကိုအရင်မြတ်တာပို့ပြီးလို့ရှိရင်ကိုနဲ့ဟိုကိုချစ်ခင်တဲ့လူပေါ့နော်ချစ်ခင်တဲ့လူမှာလည်းဟိုလိန်ดูဖြစ်ရမယ်ပေါ့အဲ့လိုမျိုးအဖေမေရင်ပို့ပေါ့เนาะအဲ့မှာမေတ္တာတွေမေတ္တာတက်တွေရလာပြီးတဲ့အခါကျတော့ရှင်အဲ့လိုပေါ့ကိုနဲ့မတည့်ရလူပို့ပြီးလို့ရှင်ကိုနဲ့အဆင်မပြေရလူပို့အဲ့လိုကတော့လုံးလုံးမရဘူးတိလားလုံးလုံးဟုမတ်ရကဲ့ဆိုတာအတွက်အဆင်မပြေဘူးပေါ့เนาะဟုတ်ကဲ့ဟုတ်ဖြည်းဖြည်းလေးသွားမယ်လေဖြည်းဖြည်းလေးသွားမယ်လေဆိုတော့ကိုကမေတ္တာအားကြီးလာမှာအဲ့ဒါရတာဟောဖြည်းဖြည်းချင်းသွားဟိုချက်ချင်းလေဟိုဒါကြောင့်မလို့ဖြစ်တာကဘာလဲဆိုကျမတို့ကလောကီထဲမှာအလုတ်ကလည်းလုံနေရသေးတယ်လေနော်အာဒီထဲမှာပဲဖြစ်နေတဲ့ခါကြတော့ချက်ချင်းရေထဲမှာနေတဲ့ငါးကိုကုန်းပေါ်တင်လိုက်တဲ့ခါကျရင်ဖြက်ဖြက်လူဝီဖြစ်တယ်လို့မျိုးပေါ့နော်ကျမဖြည်းဖြည်းချင်းစတာပေါ့နော်။မစေးတိုးတယ်လို့ပေါ့နော်။စေးကအများကြီးတောက်လိုက်တာမဟုတ်ပဲနဲ့။နည်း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 ပေါ့။မြစ်တာလည်းအဲ့လိုပဲလေ။ဟိုအများကြီးအဲ့လိုမျိုးပါတစ်ထက်ကိုဖြည်းဖြည်းလေးအဝန်းဝိုင်းလေးဖြည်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 းကျဲသွားတာပေါ့နော်။အခုကျမဆိုရင်မြစ်တာပါပို့အရန်တန်တယ်။ငယ်ငယ်လေးတည်းကပို့တယ်။အရန်တန်တယ်မြစ်တာပို့တာဆယ်စုနှစ်တည်းအများကြီးဖြစ်သွားတဲ့ခါကြတော့လေ။ဟိုပါပေါ့နော်။ဟိုဟိုပါအော်ဘယ်လိုကောင်းလဲကျမမျှဝေတာလေးကိုနားထောင်နေဆိုတော့ကျမကပို့ပြီးတော့ဟိုဖြစ်မယ်လို့လက်ခံနေအတွက်ကြောင့်မလို့ကျမပထပ်ပြီးတော့ပြောပြမယ်ပေါ့နော်ကြွားတာဖြစ်မှာလို့ဖြစ်မှာထင်မှာဆိုလို့ပါအာတကယ်တမ်းပြောရရင်အာပြီးခဲ့တဲ့ဟိုနေရာပေါ့နော်ဟိုမေတ္တာအရန်တန်တာကိုပြောပြတာပါအာပြီးခဲ့တဲ့တိတ်မကြသေးခင်ကဟိုပေါ့ကိုရီးယားဗီဇာတင်လိုက်တယ်တင်လိုက်ပြီးတော့ပြီးခဲ့တဲ့လတင်တာပေါ့သူတို့ကအရန်ခတ်တယ်ခတ်တဲ့ခါကျတော့ဘယ်တော့အရမယ်လဲမသိဘူးပေါ့အာကျမကလည်းတခြား family ကိစ္စနဲ့ဗီဇာမယူတော့ဘူးပြန်ပေးတော့ passport စာကိုအရေးကြီးလို့ပေါ့နော်ဆိုတော့ဗီဇာ cancel လုပ်တာပေါ့အဲအဲ့မှာသူတို့ကဟို portal မှာကြည့်လို့ရတယ် application မှာကြည့်လို့ရတယ်ရမလားအဲမရဘူးလားဆိုရင်ရှင်းရနေရကျမက cancel လုပ်တာရှင်းရနေရလုပ်တော့ပြီးခဲ့တဲ့ပတ်ကြာတာပြီပေါ့ကြတာပရိတောက်ကြအာသူတို့ကရမယ်ဟုတ်ပြီရမယ်လို့ပြောတယ်သူတို့ကဘာပြောလဲတလန့်အင်ကရမယ်တဲ့အလွန်ဆုံးဆိုတော့သူက confirm တစ်ခါလုပ်တယ်ရှင်းနေပြီးတော့ကိုယ့်ရဲ့နေ့တစ်ခါ confirm လုပ်တယ် confirm ကျွန်မစာအုပ်ပဲယူတော့မယ်မြန်မြန်ပြန်ပေးတော့အရေးကြီးလို့ပါပေါ့နော် family ကိစ္စအရေးကြီးလို့ပါပေါ့နောက်တစ်ခါကြတော့တစ်ခါအာသူကတောက်ကြနေမှာအဲ confirm လုပ်ပြီးတော့တနင်္လာအင်ကမှာချင်းတည်ရမယ်ပေါ့တလင်းလာတော့မဟုတ်အင်ကာရမယ်အင်ကာနေ့ထိအဲတနင်္လာလည်းမရတော့အင်ကာနေ့ထိလည်းမရသေးဘူးမရသေးတဲ့ခါကျတော့ကျွန်မအဲ့မှာပို့တယ်မှာပဲကြည်ပြီးတော့အော်စာအုပ်ပြန်မပေးခြင်းလဲ
ဗီဇာပဲမြန်မြန်ပေးလိုက်တော့ပေါ့ပုံမှန်တော့တို့က15ရက်မကျော်ရင်ပို့ပေးလို့မရှိဘူးပေါ့နော်ပေးလို့မရှိဘူးအဲ့ဒါနဲ့ကျွန်မဘာလုပ်လိုက်လဲဆိုတော့အာမေတ္တာလဲပို့တယ်ဟိုဖုန်းဆက်လိုက်တာပေါ့နော်စာအုပ်လိုချင်ပြီဟိုအရေးကြီးလို့ပါပေါ့ဆိုတဲ့ခါကျတော့အာဟုတ်ပြီတို့ထပ်ပြီးတော့ကောင်ဆယ်လာကိုပြောပေးမယ်ပို့ဗုဒ္ဓဦးနေ့ကျတော့ကျွန်မကိုဖုန်းဆက်လာကောင်ဆယ်လာညှိပေးပါလို့ပြောတယ်တဲ့ဟိုပေါ့ကန်ဆယ်မလုံးနဲ့တော့တို့စာအုပ်ပေးမယ်อ่าดีตอกจานี่ที่ส่งไปปอนเนาะสรุปอเส้นปี่วาเรโหตูรุตูหว่าปอปုံมันปี้နေจาမဟုတ်แต่15ရက်မจ่อยင်ปี้နေจาမဟုတ်แต่อ่ะโหจม้าโห15ရက်မပြည့်เบนเน10ရက်จ่อปออะห่าเนี่ยปี้ไล่တယ်ปอเนาะสรุปเอ้อห่าแหละยังทุจาတယ်ปอทุจาได้เพียงเนาะปုံมันสู2นาทีนอกแต่ตะแผ่มาแล้วตะชาเนี่ยมาแล้ว2นาทีที่ไปละคันน่ะจม้าโฟนเสร็จပြီးတော့ request လုပ်တဲ့ခါမှာသူอ่ะ3นาทีခွဲดิจม้าကိုละคันไปတယ်ปอเนาะสรุปโหမေတ္တာอ่ะလေจม้าပို့တာအရန်တန်သွားတဲ့ခါကျတော့လေတစ်ခါလေးကြာရင်လေจม้าလေတိတ်ပြီးတော့ဟိုဟိုဟိုစုလည်းအများကြီးလေဟိုဟာလို့ဟိုဟာစီပွားရေးအောင်မြင်ပါစေဘာတွေအများကြီးအဲ့ဒါတွေမစုတောင်းတော့ဘာဖြစ်လို့လဲဆိုတော့စီပွားရေးအောင်မြင်ပါစေဆိုကျင်းသေးတယ်အလုပ်ကအများကြီးပဲအဲ့မှာ consequence ပေါ့နော်ဇက်တိုက်ဟာတွေထပ်ပြီးတော့စဉ်းစားလိုက်ရင်အလုပ်စင်ပြေပါစေအောင်မြင်ပါစေဆိုအလုပ်အောင်မြင်တဲ့နောက်မှာအချိန်လေးရှားပါသွားတယ်အပြီးွားရလို့ရှိရင်အဲ့မှာ consequence ပေါ့နော်အဲ့ဒါအများကြီးဖြစ်တာပေါ့ဇက်တိုက်ပေါ့နော်လိုရမယ့်ဟာတွေပေါ့အခုဒီမှာမေတ္တာပို့လိုက်တဲ့ခါကျရင်လည်းထိရောက်တယ်ထိရောက်တဲ့ခါကျရင်လည်းအဲ့လိုမျိုးဒီမှာလဲလေတေးသေးလေးရနေပြီးတော့စလိုက်ပြီးတော့လေဖြည်းဖြည်းချင်းပို့ကြည့်ပါရတယ်เออๆหัวอะไรชัดชินเนาะยันดูโปะลงไปมั่นเลยบาบลูโซโกอ่ะอาไม่จีดีอูเลยปีทูจ้าราอ่ะเลยนอกทูจ้าราบาเลยสมิตรปู่ไปโฟเสร็จลาราดูบาดิอะอะล่ะเลยจม้าสุคัสโตเมอร์ดิโหเลยตริไม่อยากเยตริอยากให้โฟเสร็จลาโหลจောက်โหลอะမျိုးลงๆยาโอ้เลย9ตัน6ตันหลอกเทียะเลยเลยจม้าอ่ะเลยมีนติงกาสาวดิผัดอ่ะวาทนาบ่าတော့มีนติงกาเนี่ยมาเทลิปาธีรู้ว่ารู้ซ้ําน่ะชื่ออ่ะเลยไอ้ตรงเนี่ยอ่ะเลยจม้าวาทนาบ่าတော့ซ้ําแก่ตาดิชื่อเหยบ่เนาะสอไอ้ตรงอ่ะโฟนนี่บ่าไม่ชื่ออยู่ดิอะแล้วอุษาบลูยังวิลารู้บ่ารู้บ่เนาะลุลุยาจม้าโหอิงบัวดิเนี่ยปาลาได้หาดิทีมมาได้อะไรดิโปสิทธิ์ဝင်ษามีดิบ่เนาะอะกูมิตรปู่ดาเลยจม้าโหอ่ะดิหญ่าเวไปเนี่ยชั้นมี่ก็ชั้นมี่เสียတော့ရဲ့ဟာလေးပေါ့နော်တော်တော်လေးကောင်းပါတယ်အဲဒါလေးမျှဝေပေးမယ်စားအုပ်လေးလည်းမျှထားတယ်ဒါလေးမြင်ရလားမသိဘူးနော်အော်မေတ္တာပွားလို့ပါကမေတ္တာပွားလို့တဲ့သူတော်စင်ဟာတဲ့ကျမတို့တွေကမေတ္တာပွားလိုက်တာ ਨੇ သူတော်စင်လို့တော့မှအတက်သွားတယ်နော်အော်မေတ္တာအမတန်ကောင်းနေမေတ္တာပို့တာကဘယ်လောက်ထိကောင်းလဲဆိုရင်ဒီထဲမှာရှိရဲကျမတို့ရဲ့အမတော်တွေညီမတော်တွေကအကုန်လုံးကလေသိန်းတစ်ထောင်သိန်းနှစ်ထောင်သိန်းသုံးထောင်လှူတာနဲ့ဒါနထက်ကိုဒါနကျမတို့ကဒါနပဲတန်တာများတယ်နော်ဒါနတော်တော်လောက်ကြတယ်ဒါနလောက်တဲ့ခါမှာလဲများသောဖုံးများသောအဖြစ်ဖုံးကြီးတွေကလဲဒါနလောက်ဖို့ပဲပြောကြတယ်ဒါနလောက်ဖို့ပဲဟောကြတယ်ပေါ့နော်ဒါနထက်မြတ်တာလေဒါနထက်မြင့်တာကလေတိလပါတိလမာမလေတက်ခိုးလင်းညာသူ့အိမ်ရဖြတ်သေးရတောက်ချင်းမှရှောင်းချင်းမာဤပေါ့နော်တက်တာခိုးတာအဲ့တော့ပါဠိတွေမပါတော့ဘဲနဲ့လေကျမပါဠိတွေနဲ့မတော်ဘဲနဲ့တက်ချင်းခိုးချင်းလိန်ညာချင်းသူ့အိမ်ရဖြတ်ချင်းစီးချင်းပေါ့နော်သူ့အိမ်ရဖြတ်စီးတယ်ဆိုတာကတော့သူတပားသားမယားတွေပြစ်မှားကျူးလွန်တာပေါ့နော်ဆိုရယ်သားပြို့သမီးပြို့တွေကိုပြစ်မှားကျူးလွန်တာပေါ့နော်အာနောက်တစ်ခုကတော့ရက်သေးတာတောက်စားချင်းမှရှောင်းချင်းတာပေါ့ဟုတ်ပြီအဲ့ဒီသိန်းတစ်ထောင်နှစ်ထောင်သိန်းတစ်ထောင်လှူလိုက်တာလေကျမတို့ရဲ့လူနိုင်တဲ့လူတွေအများကြီးပဲအဲချမ်းသာနေတဲ့လူတွေအများကြီးပဲဒါနသည်ချမ်းသာစေတာ ਉਹ ဆိုတဲ့ခါကျတော့အဲ့ဒီမှာအထက်တည်းပို့ပြီးတော့မြင့်မြတ်တာတော့တီလလုံတာတဘာတီလပဲဖြစ်လုံအောင်ကိုတီလလုံတဲ့ခါမှာအခက်ခဲကြုံလာရင်တစ္ဆာဆိုလို့ရတယ်ကျမကတော့တစ္ဆာဆိုခြင်းနဲ့လည်းဒုက္ခတွေကိုကျော်လွှားပါတယ်မှန်ကန်တဲ့အရာတစ်ခုပေါ့နော်တစ္ဆာဆိုခြင်းနဲ့လည်းကျော်လွှားလို့ရတယ်ပြီးွားရင်အဲ့ဒီထက်မြတ်တာတော့မေတ္တာဘာဝနာမေတ္တာဘာဝနာထဲမှာပါတယ်မေတ္တာဆိုတာကဒီလေးစိတ်အေးချမ်းဒီမေတ္တာတစ်ရှိုက်ကခုနကသိန်းတစ်ထောင်နှစ်ထောင်လှူတာထက်လည်းပိုမြတ်တယ်ပို့ပြီးတော့အကျိုးရှိရပေါ့နော်မေတ္တာဘာဝနာပြီးတော့ဝိပဿနာဘာဝနာပေါ့ဆိုတော့မေတ္တာလို့ပြောလိုက်တဲ့ခါမှာလေလူတွေကလေအဲကျမကလေဟိုစာရွက်လေးဝေဘူးတဲ့ချမ်းသာနည်းဆိုပြီးတော့မေတ္တာပို့တဲ့ဟာလေးဝေဘူးတဲ့ရဘူးကြလားမသိဘူးဒီ group ထဲမှာလေရဘူးကြလားရှင်မေတ္တာပို့တာလေရဘူးပါတယ်ရဘူးပါတယ်မရဘူးသေးပါဘူး
ဟုတ်ပြီဟုတ်ပြီကျမပို့ပေးမယ်အဲ့ဒါလေးလေလေအဲ့ဒီဟာလေးကလည်းအရန်ကောင်းတယ်အဲ့မှာဆိုလို့ရှိရင်လည်းများတာပေါ့နော်ဖះကိုမေတ္တာပို့ဘူးလားအမာဖြစ်မပါဘူမးေတ္တနာရေဖះကိုမေတ္တာပို့ဘူးလားရှင်အရှင်ဘုရားနဲ့မိသားစုပေါင်းချမ်းသာပါစေချမ်းသာပါစေမေတ္တာပို့ဘူးလားရှင်အဲ့လိုမဟုတ်ဘူးသေးအဲ့ဒါပဲကျမတို့ကလေဖះစီကလေဆုတောင်းတာပဲရှိတယ်ဖះနဲ့မိသားစုပေါင်းချမ်းသာပါစေချမ်းသာပါစေမေတ္တာမပို့ဘူးနော်မပုတ်ဘူးသေးပါကျမလေအဲ့ဒီမေတ္တာပို့နေလေရတော့ဟွာကနေဂျီတာရော့စီကရတာပေါ့နော်သူကလှူလိုက်တာပေါ့နော်လှူလိုက်ပြီးတဲ့ခါကျတော့ကျမကအဲ့ဒါလေးကိုလက်စင်ကမ်းပြီးကျမကော်ပီတေးကူအများကြီးပေါ့နော်ချမ်းသာနီးဆိုပြီးတော့ကျမကပို့ပေးတယ်အဲလူတွေကိုလည်းရွတ်လည်းရွတ်တယ်အဲပူဇော်တယ်ပေါ့နော်ကျမအရန်ကြိုက်တယ်ဘာဖြစ်လို့လဲဆိုတော့သူများတွေကပြောတယ်အမလေးတဲ့အများကြီးပဲတဲ့ဘာဖြစ်လို့တဲ့အဲအဲ့လောက်တောင်အများကြီးပေါ့နော်ရွရရွရလဲကျမပြောလိုက်တယ်အာနမယ်လေးခေါ်ပြီးတော့ဆုတောင်းပေးတာနဲ့နှုတ်ဆက်တာနဲ့နမယ်လေးတလားမမြတ်တနာကြီးလို့ခေါ်လိုက်တာနဲ့အာအလုံးမဲမင်္ဂလာပါနဲ့ဘယ်ဟာပိုကောင်းလဲဘယ်ဟာပိုကြိုက်လဲနာမည်ခေါ်ပြီးတာပူကြိုက်တာပေါ့ဟုတ်တာပေါ့ဟုတ်တယ်မလားအာကဘာသူကဘာသာအားလုံးကျမ်းမာကြပါစေချမ်းသာကြပါစေဆိုတာတက်ကိုဟလာနာမည်ကြီးလေးပါဟလာအာသာသနာဆောင်နာမည်ကြီးလေးပါကျမ်းမာပါစေချမ်းသာပါစေမြေအမမြေပုဂ္ဂိုလ်ပေါင်းမချွတ်လွတ်တဲ့ပုဂ္ဂိုလ်ပေါင်းနေလဲကျမ်းမာကြပါစေချမ်းသာကြပါစေဆိုသူတို့နာမည်လေးတွေပါတဲ့ခါကျတော့ပျော်တာပေါ့နော်အဲ့လိုပေါ့ဟုတ်တာနှုတ်ဆက်တဲ့ခါကျတော့လေအဲအမတီတီစီဆိုတော့နာမည်လေးခေါ်လိုက်တာပေါ့မဆုရေလို့နာမည်လေးခေါ်လိုက်တော့သူကအကျဉ်းနဲ့တာပေါ့နော်အာကျမကလည်းမတနာလို့ခေါ်ပြီးတော့နှုတ်ဆက်တာနဲ့အဲအားလုံးကိုရောပြီးနှုတ်ဆက်လိုက်တာနဲ့မတူဘူးပေါ့နော်ဒါလေးကိုပေါ့ဟုတ်ကဲ့ပါမေတ္တာပွားတဲ့အခါကြလို့ရှိရင်မေတ္တာပွားတာလေဟွာလေတက်ကကကေမဟုတ်အဲ့ဒီမှာဒီဟာလေးကနေပြီးတော့စပြီးတော့မေတ္တာရဲ့သဘောလေးအခြေခံလေးပေါ့ဒီချမ်းမြေ့စရာတော့လေကျွန်မဒီဟာကိုစာအုပ်ကိုဖတ်ကြည့်တဲ့ခါကျလေတော်တော်လေးကောင်းပြီးတော့ပြည့်စုံတာတွေ့လို့ဒါလေးရွေးချယ်လိုက်တာပေါ့နော်ရွေးချယ်ပြီးတော့ဒီထဲမှာပေါ့နော်တခါမှတရားမထိုင်ဘူးလဲပါတယ်အဲ့လိုမျိုးပေါ့နော်ဆိုတော့ငြင်းချမ်းမှုနဲ့ပဲကျွန်တော်ရွေးချယ်လိုက်တာပေါ့နော်ဘယ်ဘာသာမဆိုလေးစားစရာကောင်းတယ်လူသားတွေအားလုံးကမွေးဒီမှာတည်ဒီပဲချင်းတည်တယ်လေမွေးတယ်တည်မှာချင်းတည်တယ်ဒါတော့ကျွန်မတို့မပြင်ဆင်မဲလဲလေခဏလေးလေတဘောဟာရဖို့အတွက်ပဲလေတင်လိုက်တာကျွန်မတို့ဆိုနေအခုချိန်ဒီတင်နေတော့တက်နေတော့ပေါ့နော်ចောင်းနေတယ်တက်နေတော့ပေါ့ဆိုတော့အဲ့မှာပြန်စင်းစားတော့အိုးခဏစားတာလေးအတွက်ခဏဒီတဘွားလေးအတွက်သင်လိုက်ရတဲ့ပညာလေးပင်ပန်းလိုက်တာပင်ပန်းလိုက်တာအိုးသင်မှာအတွက်ဘာလို့မပြင်ဆင်မိလဲကိုယ့်ဘက်ကိုစဉ်းစားလိုက်မိတာပေါ့နော်စဉ်းစားလိုက်မိပြီးတော့ပူတဲ့ဟာတွေစဉ်းစားမိလို့ဘာသာရေးကိုအဲ့ဒီဟွာတဲ့ကပြင်းအောင်လာတဲ့ဟာလုတ်တလို့နိုင်ငံเจ้าမှလည်းလုတ်ခဲ့ပါတယ်လုတ်ရင်းနဲ့ပေါ့နော်ဟောလုတ်တဲ့အတွက်ကြောင့်ဟောအများကြီးဘေးကင်းတာတွေတွေ့ရတယ်လမ်းဖြောင့်တယ်ကျမသွားတာကျမ GMD မှာကွန်ပျူတာနဲ့လုပ်ပြီးတော့ကွန်ပျူတာနဲ့ပဲတောက်လျှောက်ပေါ့နော်အဘာပွဲစားမှမပါဘူးကွန်ပျူတာသမားဆိုပေမဲ့အာတခါတည်းအလုပ်ဆိုလဲလေအလုပ်လဲခေါ်တဲ့လူအများကြီးပဲတပတ်တွင်းမှာ2ယောက်3ယောက်အဲ့လိုပေါ့အာနိုင်ငံเจ้าမှာလည်းအလုပ်ချလို့အရန်လွယ်တယ်အဆင်ပြေတယ်ပေါ့နော် smooth ဖြစ်တယ်ပေါ့ဒီမေတ္တာရဲ့တကူကကျမဘဝအတွက်ဆိုရင်အရန်ကိုထူးခြားပါတယ်အဲကျမဆိုလို့ရှိရင်အာသွားရတယ်အမျိုးသမီးတယောက်တည်းပဲမြေတခြားနိုင်ငံတွေကိုသွားရတယ်မရောက်ဘူးတဲ့နိုင်ငံတွေပေါ့မရောက်ဘူးတဲ့နိုင်ငံတွေကိုသွားတဲ့ခါကျတော့လေအမျိုးသားပြောတယ်အဲအဲ့နိုင်ငံကမွတ်စလင်အကြီးဆုံးအုံပေါ့နော်အစ္စလာမ်အကြီးဆုံးနိုင်ငံပေါ့ဆိုတဲ့ခါကျတော့ဟဲ့ပထမတော့မကြောက်ဘူးသူပြောလိုက်မှတော့စိတ်ပူသွားတယ်အဲအင်ဒိုနီးရှားသွားတော့ကလေအင်ဒိုနီးရှားမှာဟိုပါနော်သူတို့ဖိတ်တဲ့အတွက်ကြောင့်ပွဲတစ်ခုသွားတက်တာပေါ့ဆိုတော့ကျမလေဟာတောက်လျှောက်မေတ္တာပို့တာပေါ့နော်မေတ္တာပို့တော့လေလာဒီဒီကာဒီဟိုပါပေါ့အဲဒီမှာစီးတဲ့တက်စီမျိုးပဲ grad လိုမျိုးပဲဟိုမှာလည်းရှိတယ် blue bag ပေါ့နော်ဆိုတော့ခေါ်လဲခေါ်လိုက်ရောလာလာမောင်းတဲ့ driver ကြီးကတရုတ်ကြီးအဲ့လိုမျိုးပေါ့နော်ဖြူဖွေးနေတာတိူကြီးပဲကျမစိတ်ပူစရာမဟုတ်ဘူးပေါ့နော်အဲ့လိုမျိုးကြုံတာတွေရောပေါ့နော်အော်အဲ့လိုနိုင်ငံသားကိုသွားတယ် US ကိုလည်းတယောက်တည်းသွားတယ်အဲရောက်တဲ့နေရာမှာမေတ္တာပဲပို့တယ်အဲ smooth ဖြစ်တယ်ပေါ့နော်အဲကျမရဲ့သွားတဲ့စီမှာအရှိမဘုံကြတာလဲကြုံဘူးတယ်အဲ့လိုမျိုးပေါ့လန်ခီးမှာလေဒါပေမဲ့ကျမအန်ဒီကင်းခဲ့တယ်ပေါ့နော်ဟို20မပြည့်ခင်အရွယ်တည်းကခီးသွားခဲ့တဲ့ခါမှာလေအန်ဒီကင်းနေလုပ်ငန်းမှာလဲဖြောင့်ဖြူးတယ်ပေါ့နော်သူများကိုမတရားကြံလဲသူ့ကိစ္စနဲ့သူ့အန်နဲ့သူပြီးသွားတာပဲပေါ့နော်ကျမတို့ကတော်တော်လေးလုံခြုံတာဒီဘာသာရေးကြောင့်ပေါ့နော်ဒီမေတ္တာတရားကြောင့်လို့အဲကျမယုံကြည်ပါတယ်ပေါ့နော်ဟုတ်ဒါကြောင့်မလို့ကျမဒါလေးကိုမျှဝေတယ်မေတ္တာပွားမယ်ဆိုရင်မေတ္တာရဲ့သဘောလေးကိုသိဖို့လိုတယ်
ဒီထဲမှာအကုန်ပါတယ်စာအုပ်လေးကိုကျမလေး group ထဲမှာ PDF လေးထည့်ပေးလိုက်တယ်အဲ့ဒါလေးလည်းဟိုဟာလုပ်လို့ရတယ်ပေါ့နော်အာစာအုပ်တက်တက်ဝယ်လည်းရတယ်ဟိုဟာဘယ်မှာကြိုက်တဲ့စီမှာဝယ်လို့ရတယ်ဒါမှအဝေးတယ်ဝယ်လို့မရအောင်ဆို PDF file လေးဖွင့်ကြည့်လို့ရတယ်နော်ဖွင့်ပြီးတော့ဖတ်ကြည့်လို့ရတယ်အဲဒီဟာလေးမှာဆိုရင်အဲမေတ္တာရဲ့သဘောတရားမေတ္တာဘာဝနာရဲ့အဓိပ္ပာယ်အာဘာဝနာဆိုရင်အာဘာဝနာဆိုရင်ကြီးကျယ်ခန္ဓာအရဟံကြီးပဲပေါ့နော်အဖွားတွေမှာလုံးရမယ်အသက်ကြီးမှာလုံးရမှာငငယ်လေးတွေကအမွေပေးထားရင်ပိုကောင်းတယ်ပေါ့အာကျွန်မဆိုရင်ကျွန်မသားနှစ်ယောက်ကိုဆိုလို့ရွှေရှိအာမနက်မိုးလင်းလို့ breakfast စားတာနဲ့ဒီစားမဲ့ဟာလေးကအစစားမဲ့ဟာလေးကအစအရင်အဲ့လိုသွားတယ်အဲဒီမနက်မိုးလင်းလာတယ်ဆိုလို့ရှိရင်အာမျက်နှာတက်တယ်အဲအဲ့မှာငင်းငင်းလေးနေလိုက်ပြီးတော့မေတ္တာပို့တယ်ပို့ပြီးတော့မနှက်စာစားတာအရင်စလိုက်မယ်ဆိုရင်ဒီမနှက်စာစားတဲ့ဟာမှာအာကျွန်မတို့ဟိုမနှက်ကဘယ်လိုပဲဖြစ်ဖြစ်စားရတယ်ဒီနော်စားတဲ့ခါမှာဆိုရင်စားလိုက်တဲ့ဟာအဲ့မနှက်စာကိုယ့်အရှိကိုရောက်လာဖို့အတွက် process ကအများကြီးပဲအလုပ်တွေအများကြီးပဲပေါ့အဲ့ခါမှာကျွန်မဘာလုပ်လို့ရလဲဆိုရင်ဖျားဆုံးတော့မကပ်ဖြစ်ကြဘူးမလားအော်များသောအဖြစ်မကပ်ဖြစ်ဘူးဆိုရင်အလုတ်များတယ်လေအဲ့တော့ကိုစားမဲ့ဟာမှာပဲခဏလေးရက်ပြီးတော့လေဖျားဆုံးတော့ကတ်လိုက်စိတ်ထဲကနေပဲလေရှင်ဗျာဒီမနှက်စာဒီမနှက်ပေါ့နော်ဆုံးကတ်လူပါတယ်ဆိုပြီးတော့လေစိတ်ထဲကအာယုံလေးတစ်ချက်ပဲငြိမ်ပြီးတော့တစ်ချက်တတိရလိုက်ပေါ့နော်ဆုံးကတ်လိုက်ကတ်လိုက်ပြီးွားလို့ရှိရင်ကတ်ထားတဲ့အချိန်မှာလေအဲကျမလုံနေကြဟာလေးပေါ့နော်ကတ်ထားတဲ့အချိန်မှာကျမဘာလုပ်လဲဆိုတော့လေအဲ့ကတ်ထားတဲ့အချိန်မှာဒီဥပမာအဖြစ်ပေါက်စီလေးစားရတယ်ဆိုရင်လေကျမဒီပေါက်စီဖြစ်ဖို့အတွက်ဟာကိုပြန်စဉ်းစားလိုက်တယ်ပြန်ပြီးတော့မြန်တယ်စိတ်ကအယမ်းမြန်ဂျုံကအစားရောက်သွားတယ်ဂျုံမင်းနေစိုက်တယ်ဂျုံနေအဲ့ကနေပြီးတော့အမှုတ်လုတ်တယ်အပြင်းရောင်းတယ်တဲ့တယ်ပေါ့အဲ့ဒါတွေအားလုံးဒါနဲ့ပတ်သက်တဲ့သူတွေအားလုံးကျမချမ်းသာကြပါစေပေါ့နော်ဒီပေါက်စီလေးနဲ့ပတ်သက်တဲ့ဟာတွေအားလုံးကျမချမ်းသာကြပါစေဆိုပြီးတော့အဲ့လိုလေးမေတ္တာပို့လိုက်တယ်အယမ်းမြန်တယ်နော်ပြန်ပြီးတော့လေနည်းနည်းလေးအားလေးကိုစဉ်းစားခဏလေးလေး slow down လို့ဖြည်းဖြည်းလေးပြန်နောက်ဆုတ်လိုက်ပြီးတော့လေဒါလေးကိုအားလေးမေတ္တာပို့လိုက်ပါလုပ်ကြည့်ပါအာမနက်ရောက်တာနဲ့လုပ်ကြည့်လို့ရတယ်အခုဆိုလေဒါလေးမှာခဏပြီးတာနဲ့ညဘက်အိတ်တော့မယ်ဆိုတာနဲ့ဒီလိုအီးချင်းချင်းအေးလို့ရတာအစားပေါ့နော်အခုဒီလိုမျိုးဆိုလို့ရှိရင်လည်းလေဒီအချိန်လေးတစ်ခုကိုကျေစုတင်လို့ရကျွန်တော်တို့ဒီလိုပေးဖို့အတွက်ကိုအင်တာနက်ရနေဖို့လိုတယ်ဒီအင်တာနက်ဟာမှာဖွင့်ဖို့အတွက်ဖုန်းသူမဟုတ်ကွန်ပျူတာရှိနေမှာရတယ်အင်တာနက်လည်းရနေရတယ်ဖုန်းသူမဟုတ်ကွန်ပျူတာလည်းရှိနေရတယ်ဒီလိုအခြေအနေပေးနေလို့မျှဝေတဲ့လူရှိတယ်လို့ကျမမျှဝေချင်တိုင်းလည်းမရအောင်ဒီမှာမျှဝေတာကိုလက်ခံတဲ့လူတွေလည်းပါလို့ကျမဒီလက်ခံတဲ့လူတွေကိုလည်းမေတ္တာပို့ပေးတယ်နော်အော်အဲ့ဒါမှာဒီအခြေအနေလေးကိုဒီအခြေအနေလေးကြောင့်ပေါ့နော်အားလုံးသက်ဆိုင်တဲ့လူတွေအားလုံးကျမချမ်းသာကြပါစေဆိုတာလေးအဲ့ဒါလေးကနေစပို့လို့ရခက်လားရှင်ခက်လားရှင်ခက်ဘူးနော်မကဘူးနော်လုတ်ကြည့်အကျင့်ရဖို့ပဲလို့တာအဲ့ဒါနောက်ကြရင်လေအော်တိုကိုပို့နေတော့တာနော်အော်တိုကိုပို့နေတော့တာကိုကလေအကျင့်မယ်လေထုံသွားအောင်ပေါ့ထုံဖြစ်သွားအောင်အာဘာအဝါလိုပါဠိလိုပြောမယ်ဆိုဘဟုလိကတာလို့ပြောတာပေါ့နော်ခက်တလဲလဲလုံးရတယ်တဲ့ခက်တလဲလဲလုံးတဲ့ခါမှာဒီတိုးကြီးထူနေတာပေါ့အဲ့တိုးထူနေတာကိုတက်တလဲလဲလျှောက်တော့လမ်းမပေါက်သွားဘူးလားရှင်လမ်းပေါက်သွားတယ်เนาะအဲ့လိုမျိုးပဲကျမတို့ကလည်းမေတ္တာပို့တာတန်သွားရင်လေအာကျမဆိုလို့ရွှေရှင်လေဒီကနေပြီးတော့စပြီးတော့မေတ္တာပို့လိုက်တာဆိုလို့ရွှေရှင်လေတကဘာလုံးကိုချုံပြီးတော့ပို့လို့ရသွားညံ့သွားအဲဟိုခုနကတော့အတယောက်ပြောတယ်အဲလာအမတို့ညီမတို့တယောက်ပြောတယ်ဗာလေအာမေတ္တာပို့လို့မရဟုတ်တယ်ချက်ချင်းတော့မရအောင်မတန်သေးလို့လေအားမတန်သေးလို့ရေစီးတဲ့ခါမှာဆိုအချိန်နဲ့စီးသွားလို့ရအောင်လို့အဲ့လိုလုပ်တယ်လို့ပဲမေတ္တာကိုတန်အောင်လုပ်ယူလို့ရတယ်အရာလေးရနေအရင်လုံးလိုက်လို့ရတယ်ပေါ့နော်မေတ္တာရဲ့သဘောတရားတွေသိဖို့လိုတယ်မေတ္တာရဲ့အဓိပ္ပာယ်တွေသိဖို့လိုတယ်မေတ္တာရဲ့ယံသူလည်းသိဖို့လိုသေးတယ်မေတ္တာရဲ့ယံသူကဘာလဲဆိုတာလည်းသိဖို့လိုတယ်မေတ္တာပွားနည်းတွေအများကြီးရှိအများကြီးတည်းမှာကျမအခုပြောတဲ့ဟာမျိုးကကြတော့လေဘယ်မှမတွေ့ဘူးရေးထားတာလေကျမလေ confirm လုပ်တယ်အာလာကျမ်းနေမှာရောရှိလားလို့မေးကြည့်တယ်မရှိဘူးအခုမရှိဘူးပေါ့နော်ခုနလိုမျိုးလေအဲကျွန်မမနေ့ကစားတာကနေစရေတောက်တယ်ဆိုလဲလေဒီရေလေးတောက်ဖို့ရဖို့အတွက်အခြေအနေအများကြီးပဲအသက်ရှူလေဒီအောက်ဆီဂျင်မရလို့အသက်မရှူရလို့ဒုက္ခရောက်တဲ့တေဒါတွေအများကြီးမလားကျွန်မတို့ကိုလေပညာပေးတာအများကြီးပဲကိုဘေးကလည်းပေးတယ်ကိုစစ်ကလည်းပေးတယ်ဟလာအမျိုးမျိုးကိုပေးနေတာလေဒါမှတရားမများဒါမှအေးချမ်းအောင်မနေနိုင်လို့ရှိရင်မလွယ်ဘူးလေနော်အဲ့တော့ကြောင့်မို့ကျွန်မတို့အေးချမ်းရရှာမယ်အေးချမ်းတဲ့ဟာမှာခုနကကျမပြောတဲ့မေတ္တာပို့နည်းလေးတွေကတော့ဗမာမှမရှိနေတဲ့ဟာလေးပေါ့နော်ဆိုတော့ဒါလေးကိုကျမသိအောင်လုပ်မယ်မေတ္တာရဲ့အဓိပ္ပာယ်နော်မေတ္တာရဲ့ဘာဝနာရဲ့အဓိပ္ပာယ်မေတ္တာရဲ့ယံသူကပါလေ
မေတ္တာပွားနည်းအများကြီးရှိဒီဒီဒီစာအုပ်ထဲမှာကျွန်မကကုနာပြောတဲ့နည်းမရှိဘူးကုနာကျွန်မမျှဝေတဲ့နည်းမရှိဘူးဒါကြောင့်မလို့ကျွန်မလက်တွေ့သုံးတဲ့နည်းလေးပါဆိုပြီးတော့ကျွန်မမျှဝေပေးတာကျွန်မစာတမ်းပြုစုရင်လည်းအဲ့ဒါကိုထည့်ပြီးပြုစုမှာပြုစုမှာဒီဒီ MA final မှာအဲ့ဒါကိုထည့်ပြီးတော့ပြုစုမှာဘာဖြစ်လို့ဒီမှာမရှိနေလို့နောက်နောက်ပိုင်းကျရင်ကျွန်မဒီဟာလေးကိုစာအုပ်ထုတ်ဖို့ပါရည်ရွယ်တယ်ပေါ့နော်စာအုပ်ထုတ်ဖို့ပါရည်ရွယ်ဒီမှာရှိတဲ့အမတော်တွေညီမတွေကလည်းဒါလေးကိုလက်တွေ့သုံးကြည့်ပါထူးခြားသွားတယ်ဆိုရင်ကျွန်မဒီ၅ဘတ်လုပ်မယ်ပေါ့နော်ဂျားထဲမှာလည်းတော့ဆောပြောပေးသွားမယ်ဒီ group ထဲမှာပဲပြောပေးမယ်ကျွန်မလုပ်တဲ့ဟာလေးတွေတေးတေးလေးတွေရေးပေးမှာပေါ့နော်ရေးပေးတဲ့ခါကျရင်အဲ့ဒါလေးကိုလုပ်ကြည့်ရထူးခြားသွားတယ်ဆိုရင်ကျွန်မကိုပြောပေးပါကျွန်မထည့်ပြီးတော့လေစာတမ်းအမှတ်တမ်းတင်ကျင်လို့ပေါ့နော်ဟုတ်ကဲ့ကျမကတော့ကျွန်တော်ကတကယ်ကျမဘွားကတော့အရန်တူကြအဲ့ဒါကြောင့်မလို့လေကျမမျှဝေတာပါဟုတ်မေတ္တာပွားနည်းတွေအများကြီးရဲ့မေတ္တာရဲ့အကျိုးတွေပေါ့နော်မေတ္တာရဲ့အကျိုးတွေဆိုရင်တော့သမုဝဲဖြေတဲ့လူတွေလည်းသိမယ်အများကြီးတော့အများကြီးပဲဟိုတိနေကြပြီပေါ့နော်ဟိုအခုနောက်ပိုင်းမှာဟိုဘာသာရေးကိုစိတ်ဝင်စားလာကြပြီးတော့လုံနေကြတဲ့လူတွေအများကြီးဆိုတော့လေမေတ္တာရဲ့သဘောဒါကလေဗုဒ္ဓဘာသာဖြစ်တခုတည်းဖြစ်လို့မဟုတ်ဘူးเนาะဟောတခြားဘာသာတွေမှာလည်းဒီလိုမေတ္တာပို့တာရှိရယ်เนาะမေတ္တာပို့ကြတဲ့ဟာတွေရှိတဲ့အတွက်ကြောင့်ကျွန်မကဘာသာတခုတည်းလို့မထည့်လိုက်ခြင်းဘူးဟောငြိမ်းချမ်းတဲ့ဟာလို့ကျွန်မထည့်လိုက်ခြင်းတော့လေလွတ်လပ်သွားခြင်းလို့လေငြိမ်းချမ်းတဲ့ဟာလို့ကျွန်မထည့်လိုက်ခြင်းတာအဲ့လိုမျိုးမေတ္တာရဲ့သဘောကတရားဘာတို့ရဲ့အကျိုးကိုသာလိုလားတောင်းတပါတယ်အကျိုးမဲ့ကိုမလိုလားဘူးပေါ့เนาะမလိုလားဘူးမတောင်းတာအာလုံးအဆင်ပြေကြပါစေ။အော်စီမရတယ်စီတန်းစီရတဲ့ဒုက္ခ။အော်စီအဆင်ပြေကြပါစေ။ကျမကြတော့လေတော်တော်လေးတော့စိတ်ထားလို့အဆင်ပြေသွားတယ်။ဘာဖြစ်လို့လဲဆိုတော့လေစားစီမရှိဘူးခက်ခဲတယ်တဲ့။ကျမဘယ်လိုတွေးလိုက်လဲဆိုတော့ကျမနိုင်ငံသားတွေကစီရမ်းစားတယ်။စီစည်းကြည့်တယ်ဝယ်လို့မရအောင်ဆိုရင်ကျမရေးတွေပိုကောင်းသွားမယ်လို့ကျမအဲ့လိုမျိုးတွေးမိတယ်။ဘာကြောင့်လဲဆိုတော့ကျမတို့နိုင်ငံကလူတွေစီရမ်းစားတယ်လေ။စီကိုရေချိုးဟလာဟိုစီပြန်ဟင်းလို့အဲ့လိုမျိုးပေါ့နော်။အော်စီပြန်ဟင်းနေအများကြီးစားကြတယ်အကြော်တွေအများကြီးစားကြတယ်။အဲ့တော့ကျမတို့လူမျိုးတွေကအာဝရတယ်အဲဝရတဲ့အပြင်နှလုံးယောဂါတွေဖြစ်ကြတယ်နော်စီချိုးသွေးရိုးတွေပေါ့နော်မျိုးစုံတွေဖြစ်လာတယ်ပေါ့နော်။ဟိုခုနကကားမောင်းတဲ့စီကြပြန်တော့အာကားတွေအားလုံးခက်ခဲကုန်တယ်ပေါ့ဒါခက်ခဲတဲ့ဘက်ကကြည့်လိုက်အကျမပြောတယ်စီမရလို့ရှိရင်ရတယ်လို့လေးသွားမယ်အဲနောက်ဆုံးမရလို့ဆိုရှင်လမ်းလျှောက်ကြမှာပေါ့စပိတ်လေးတွေစီးကြရင်ပြန်ပြီးတော့ပို့တော်မှာကောင်းလာမလားပေါ့နော်စိတ်တော့မစိုးပါနဲ့နော်တချို့ဆိုလို့ရှိရင်တော့ဟိုစိတ်ဆိုးနိုင်တယ်လူတိုင်းကိုလည်းကျမပြောရဲပါဘာဖြစ်လို့လဲဆိုတော့လေဒါကလေတူမဟိုကျမတွေးတာလေးကိုပြောပြတာပါအကောင့်ဘက်က optimistic ပေါ့နော်အကောင့်ဘက်ကယူလိုက်တဲ့ဟာလေးကိုပြောပြတာပါနော်ဟိုဟိုတခါတည်းကမှဒါတွေကညှိခုံစရာတွေဖြစ်တော့လူတိုင်းနဲ့လည်းသွားပြောလို့တော့မရဘူးပေါ့နော်လူတိုင်းနဲ့သွားပြောရင်တော့လူတိုင်းနဲ့ဖျားတော့မနိုင်လို့ခြံခဲ့တာကျမကိုယ်တိုင်လည်းပါလို့ခြံခဲ့တာပါဆိုတော့ဟိုလူတိုင်းကိုလိုက်ပြောနေလို့မရဘူးပေါ့နော်ဟိုစိတ်ဝင်စားတဲ့ group တွေသူတည်တန်းလေးပေါ့ပန်းချစ်တဲ့သူကပန်းနေကြောင်းပြောကြတယ်လို့ပေါ့ဟိုတတော်ဝါတွေကိုချစ်တဲ့သူကခွေးလေးကိုချစ်တဲ့လူကခွေးအကြောင်းပေါ့ကြောင်လေးတွေချစ်တဲ့လူကကြောင်လေးတွေအကြောင်းပေါ့မေတ္တာမျက်နှိုးတဲ့လူတွေကအေးချမ်းကျင်တဲ့လူတွေကကျွန်မကတော့ဒီလိုလေးတွေးလို့အေးချမ်းတယ်ပေါ့နော်ဒါလေးကိုပြောပြချင်တာပါနော်ဟုတ်ကဲ့မေတ္တာရဲ့သဘောကတရားဝါရီရဲ့ကောင်းကျိုးကိုအမြဲပြုလို့ဆောင်ရွက်တယ်မကောင်းကျိုးဆင်းရဲကျိုးကိုမပြုလို့ဘူးမဆောင်ရွက်ဘူးပေါ့နော်မေတ္တာရဲ့သဘောကအေးချမ်းတယ်အေးချမ်းတယ်ပူလောင်တယ်လို့မရှိဘူးပေါ့နော်ကျွန်မဆိုရင်ကျွန်မအေးချမ်းတယ်ဆိုတာတွေ့တဲ့အတွက်ကြောင့်ကျွန်မကိုယ့်ဘက်ကိုနေလဲရတာပဲကျမမျှဝေတယ်လေကျမအေးချမ်းတယ်လို့အေးချမ်းကြပါစေဒီ group တွေကလူတွေနည်းနည်းလေးတည်ွားရင်နည်းနည်းလေးဟာကျမချမ်းသာတယ်လို့ချမ်းသာစေခြင်းလို့ချမ်းသာနေဆိုပြီးကျမမျှဝေပေးတယ်ဘာဖြစ်လို့လဲအများအကျိုးလိုလားလို့ပေါ့နော်ဟုတ်ကဲ့အဲအဲ့လိုမျိုးပဲမေတ္တာကအေးချမ်းတယ်အေးချမ်းပါတယ်ပူလောင်တယ်လို့မရှိဘူးမေတ္တာရဲ့သဘောကအစင်မြဲပဲချစ်တယ်နော်ချစ်ပဲချစ်တတ်တယ်မုန်းသွားတယ်ဆိုတာမရှိဘူးပေါ့နော်မေတ္တာရဲ့သဘောမေတ္တာရဲ့သဘောကနူးညံ့တယ်တိမ်မွေ့တယ်ဘရောအမဆိုမကြမ်းတမ်းဘူးပေါ့နော်မခက်ခဲဘူးပေါ့မေတ္တာရဲ့သဘောကအမြဲကြည်လင်ရှင်လန်းနေမညှိုးနှွမ်းဘူးတဲ့အဲမေတ္တာရဲ့သဘောကအကောင်းကိုပဲကြည်တတ်တယ်အဆိုးအပြစ်ကိုမကြည်တတ်ဘူးမမြင်တတ်ဘူးတဲ့မေတ္တာရဲ့သဘောကအမြဲတမ်းထာဝရခွင့်လွတ်တတ်တယ်ကျမဘဝမှာလေကျမတင်ပေးပြီးတော့ကျမကိုဒုက္ခပေးတဲ့လူတွေအများကြီးပဲ
ဒါပေမဲ့လေကျမစိတ်ဆိုးတာလေဖြစ်မိတယ်ဒါပေမဲ့နောက်ပိုင်းကျတော့လေကျမခွင့်လွတ်လိုက်တယ်အော်ငါဘယ်ဘဝဆိုးခဲ့လဲမသိတယ်မမသိတာပေါ့နော်ငါအကျွေးရှိရင်ဆက်ရမှာပေါ့နော်ဆိုပြီးတော့လေမေတ္တာလေးပို့ပြီးတော့လေထူးခြားတာလေးရလေသူတို့တွေရလေချိုးတာပြီးကျမကိုလာပြောကြတာရှိတယ်ပေါ့နော်ဆိုဟင်ငါမေတ္တာပို့လိုက်တော့မှ तू ကချီချူတတလာနှုတ်ဆက်တာပါလားဒါဆိုငါ့ကိုအကျိုးပြုတာဒီဒီမေတ္တာရဲ့အကျိုးလေးပေါ့နော်ကျမလက်တွေ့ခံစားနေရတဲ့သူမလို့လေဒီမှာရှိတဲ့အမျိုးတွေအကုန်လုံးလဲခံစားစေချင်ပါတယ်ဟုတ်မေတ္တာရဲ့သဘောကအပြုတ်သဘောပဲရှိတယ်အပြတ်သဘောမပါပါဘူးတဲ့မေတ္တာရဲ့သဘောကသူ့အကျိုးကိုသာအလေးထားဆောင်ရွက်တယ်ကိုယ့်အကျိုးကိုအလေးထားဆောင်ရွက်လို့မရှိဘူးပေါ့နော်မေတ္တာရဲ့သဘောကညှိတွယ်တဲ့သဘောမရှိဘူးအမြဲတမ်းလွတ်လပ်တယ်ကျမတို့လူတွေမှားနေတာရှိရယ်နော်ငါကတော့ချစ်လိုက်ရတာငါကတော့မေတ္တာထားလိုက်ရတာငါကတော့ကောင်းလိုက်ရတာဆိုပြီးတော့မမှန်လို့နော်ချီနှောင်တာနော်အမေတွေကသားသမီးတွေကိုချီနှောင်နေဟလာအပြန်အလှန်တွေလေအဲအိမ်အောင်ဘတ်တွေလဲလေဟိုဘယ်လိုခေါ်မလဲအဲမေတ္တာမေတ္တာလိုလာရင်သူကောင်းသွားစေချင်တာပဲလေချီနှောင်တာမဟုတ်ဘူးပေါ့နော်ဆိုတော့အဲအဲ့မှာအာတကယ်မရှင်းတာလေးတွေရှိတယ်ပေါ့တချို့ကြတော့လေဟာတော့စေတနာနဲ့ဆိုပြီးချုပ်နှောင်တာတွေဟာတွေရှိတယ်လေချစ်လိုက်တာဆိုပြီးချုပ်နှောင်တာတွေရှိတယ်လေမလွတ်လပ်တဲ့ဟာတွေပေါ့တကယ်မေတ္တာစေမေတ္တာမှန်ကလွတ်လပ်ပါတယ်တဲ့နော်ဟုတ်ကဲ့ပါဟုတ်မေတ္တာဘာဝနာရဲ့အဲအတိတ်ပဲလေးပေါ့ဘာဝနာဆိုတာဖြစ်ပွားစေတာပေါ့နော်ဖြစ်ပွားအောင်အားထုတ်တာအလိုအတိတ်ပဲရတယ်မေတ္တာဘာဝနာဆိုမိမိရဲ့တဏ္ဍာမှာမေတ္တာစိတ်အဆောက်အဦဆိုတာဖြစ်လာအောင်အရင်အားထုတ်ရမယ်ကိုကိုကိုတော့အာဟလာကိုကိုကိုဒါအသက်ရှင်နေရလေးအဆောက်ပေါ့နော်အာကိုကိုကကိုကအရင်ပြည့်ပြီးမှသူများကိုပေးလို့ရတာလीကိုကအေးချမ်းပြီးမှကိုတော့မအေးချမ်းမဲ့သူများကိုလိုက်ပြောနေတဲ့လူတွေအများကြီးနော်အဲအဲ့ဒါလေးအဲ့ဒါလေးတွေကအဆာချစ်ရမှာပေါ့နော်အေးချမ်းကိုကိုကအရင်မေတ္တာပွားတဲ့ခါမှာချမ်းသာစေခြင်းနဲ့ချမ်းသာလိုခြင်းတို့ပွားတာဖြစ်တယ်မိမိလည်းချမ်းသာသူတစ်ပါးလည်းချမ်းသာမိမိချမ်းသာတဲ့တရားတွေကျမ်းမှာချမ်းသာစေလို့တဲ့မိမိတရားမှာတဘာဝဖြစ်အောင်အားထုတ်နေတဲ့အတွက်ဒီမေတ္တာစိတ်ကြောင့်ချမ်းသာတယ်တဲ့ဒါကြောင့်မိမိမေတ္တာပွားလိုက်တဲ့ဟာကိုချမ်းသာချမ်းသာစိတ်ခံစားရတယ်ပေါ့နော်သူတစ်ပါးချမ်းသာတယ်ကိုယ်တဏ္ဍာမှာတရားဝါတွေချမ်းသာချမ်းသာလို့စိတ်တဘာဝဖြစ်အောင်အားထုတ်တဲ့မေတ္တာစိတ်တဘာဝဖြစ်နေတဲ့မိမိရဲ့တဏ္ဍာမှာတရားဝါတွေကိုထိခိုက်နစ်နာလို့စိတ်မဖြစ်တော့အဓိကကိုယ်စိတ်ကလေးကိုလူတိုင်းလူတိုင်းကကိုယ့်ကိုယ်ကိုတောင်းအောင်ယူလိုက်ရင်လေဒီလူမျိုးအခုကြုံနေရတဲ့ကိစ္စတွေမဖြစ်တော့အရေးကြီးတာလေသူများကိုပြင်ဖို့စူးစားကြတယ်လူတွေကသူများကိုမပြင်နဲ့ကိုကိုကိုလေးပဲပြင်လိုက်ရပြီကိုကိုကိုလေးပြင်လိုက်ပြင်လိုက်ပြီးတော့မှကိုရဲ့ပုံဝင်ခြင်းလေးတဆင့်ချင်းစီပေါ့နော်ကိုတော့မပြင်နိုင်မဲသူများကိုပြင်ဖို့မစူးစားမိဘူးပေါ့နော်အခုကလေအဲကိုကိုတိုင်းမပြင်ကြပဲငါပြောသလိုလုပ်ငါလုပ်သလိုမလုပ်နဲ့ဖြစ်နေကြတယ်ပေါ့နော်အဲ့ဒါလေးတွေအဲ့ဒါလေးတွေပေါ့နော်ဟိုဟိုဟိုတွေ့နေရမှာပါဘာဖြစ်လို့လဲဆိုတော့အသက်တွေလည်းငငယ်လေးတွေမပါကြဘူးဆိုတော့လေအသက်တန်းတွေမှာအများကြီးကြုံကြပြီပြန်ကြည့်လိုက်တိုင်းလေလှည့်ကြည့်လိုက်မြင်နေရတာဆိုတော့နော်ပြန်ဆင်ခြင်ကြည့်လိုက်လို့ရတယ်ပေါ့နော်ဘဝမှာပေါ့နော်ပြန်ဆင်ခြင်လို့ရတယ်ပေါ့အော်ဝစီကံမေတ္တာဝစီကံမေတ္တာသူတစ်ပါးတွေကိုထိခိုက်နစ်နာမေးစေမဲ့စကားမပြောတော့ဘူးကလလစပဲပြောလိုက်တယ်ဆိုသူများနားထဲမှာအစဟောဟလာသူများမကြိုက်တဲ့စကားပေါ့နော်ဟုတ်တယ်သူဟောဟလာဟိုခေါ်ရာလေးကအစပေါ့နော်အဲကျွန်မတို့မြန်မာနိုင်ငံကအများစုကလေဟိုနည်းနည်းလေးအဲနေမေကလမကြီးခလေးကိုစလိုက်တာအစဟိုတော်တော်ဟိုမြန်မာပြည်ရဲ့အမားတွေအများကြီးပဲနော်ဟောဝင်းဆွတ်တာတွေလည်းအများကြီးပဲဟဲဝါလိုက်တာအဲဒါပေါ့ပေါ့ပါပါပဲပြောလိုက်တာနော်အော်ဒါဘော်ရီရှိမင်းသူများနိုင်ငံမှာဆိုရင်ဒါဒါဟိုဖြစ်လိုက်ကာယကံနဲ့မနောကာယကံနဲ့ဝစီကံနဲ့ဗဇက်ကပြောလိုက်တာပေါ့ဟဲ့လားပြောထွက်ပြောလိုက်တာဒါဟိုဘယ်လိုခေါ်မလဲဓမ္မနေရဆိုပြီးတော့မှမသိကြဘူးနော်မားနေရဆိုပြီးတော့မသိတာလေအများကြီးပေါ့နော်ဟိုဟိုအများကြီးပဲကျမတို့လူမျိုးမှာအများကြီးတွေ့ရတယ်အခုပေါ့နော်ကိုနှုတ်ကလေးကိုထိမ့်လိုက်တာဟိုအစဝစီကံမြစ်တာပေါ့ပြောလိုက်ခြင်းနဲ့အဲဆဲပလိုက်ခြင်းနဲ့အဲဟာလာတခုခုပေါ့နော်အနိုင်ယူပြီးပြောပလိုက်ခြင်းနဲ့ကိုကလူကြီးပဲဆိုပြီးတော့အနိုင်ယူပြီးပြောပလိုက်ခြင်းနဲ့အဲအဲ့လိုမျိုးတွေမလုပ်လိုက်ဘူးထိမ့်လိုက်မယ်ဆိုရင်ဝစီကံမြစ်တာတွေဖြစ်သွားမယ်ပေါ့ကောင်းတာလေးပေါ့နော်အဲကောင်းတာလေးပြောလိုက်မယ်ထိမ့်လိုက်မယ်ဆိုလို့ရှိရင်ဒါဝစီကံမြစ်တာဖြစ်သွားမယ်ပေါ့နော်ကြမ်းကြမ်းတန်းတန်းနေမပြောတော့ဘူးဆိုဝစီကံမြစ်တာလေးဖြစ်သွားမယ်တရဝါတွေကိုထိခိုက်နစ်နာစီမယ်အလုတ်ကိုမလုပ်ဘူးဆိုကာယကံမြစ်တာဖြစ်သွားတယ်ပေါ့ကိုကတတ်တာတွေမလုပ်တိုက်တော့ဘူးအာဘဇက်ကပရုဒ္ဒဝါစာတွေမပြောလိုက်တော့ဘူးဆိုဒါဝစီကံမေတ္တာတွေဖြစ်သွားတာပေါ့ပြီးရင်ကြားရတဲ့လူကလည်းလေမချမ်းသာအောင်တော့ကျမတို့ဆူတာမဟုတ်ဘူးကျမဆိုရင်လေဘေးမှာဆူနေရင်တော့ဘေးမှာအဲ့လိုမျိုးပေါ့ပရုဒ္ဒဝါစာပြောနေရင်တော့
မချမ်းသာအောင်မကြိုက်ဘူးအဲ့ဒီပတ်ဝန်းကျင်မှာမကောင်းတဲ့ဟာတွေရှိတယ်ပေါ့နော်မကြိုက်ဘူးအဲ့တော့ကို့ပတ်ဝန်းကျင်မှာဒါမျိုးတွေမရှိအောင်ပေါ့ဒါဆိုကိုကိုယ်တိုင်လည်းဒါလေးတွေရှောင်တာပေါ့နော်အဲ့အဲ့ဒါကကာယကံမေတ္တာဝစီကံမေတ္တာပေါ့အဲ့ချမ်းသာတွေချမ်းသာတွေကမေတ္တာပွားတဲ့သူရဲ့ရင်ခွင်မှာနေစင်မှာသိမတိတာမထင်ရှားဘူးလေမေတ္တာရဲ့အေးချမ်းတဲ့ရတာအဲ့လိုလုပ်မယ်ဆိုမပေါ်ဝင်လွင်ဘူးပေါ့နော်မေတ္တာရဲ့တန်ဖိုးကိုနားလည်ဘူးနားမလည်ဘူးဒေါသတမာလူမိုက်နားနေရရင်ဒေါသကြီးရဲ့လူနာနေရရင်အတူတူနေရတဲ့ခါမှာမေတ္တာရဲ့အေးမြတဲ့အရာသာမီးမိန်တာပေါ့နော်အေးမြမှန်းအဲ့တော့ကမေတ္တာမေတ္တာဟိုဘယ်လိုခေါ်မလဲဒေါသကြီးတဲ့လူတွေနားမှာနေရရင်ပူတယ်လေနော်အဲ့တော့မှဟာလာအေးချင်တာလေအေးချင်တာပေါ့နော်မေတ္တာရှင်နားမှာနေရင်အေးတယ်အဲ့ဒါလေတတိဒါမီလာမသိဘူးနော်ဘုရားရင်တရားရင်သွားလိုက်ရင်အေးချမ်းသွားတာလေအဲနောက်တစ်ခုကလေမေတ္တာအယံတန်တဲ့လူနာမှာနေတဲ့ခါမှာလေအဲလုံခြုံသွားတာခံစားရတယ်အဲအဲ့ဒါလေးကလည်းထူးခြားတဲ့ဟာပဲပေါ့ဒီစာအုပ်ထဲမှာလည်းဆရာတော်ကရေးထားတာဆရာတော်ရဲ့ကိုယ်တွေ့ပေါ့နော်ဒီဆရာတော်ကလည်းလေမေတ္တာဆရာတော်ပဲအဲဆရာတော်ပဲဒီစာအုပ်လေးကိုကျွန်မတွေ့သွားတယ်ပေါ့နော်ကျွန်မစာရန်ပြုစုဖို့ဟိုကလုပ်ရင်းနဲ့ဒီစာအုပ်ကိုတွေ့တော့ကျွန်မအယံသဘောကျပါတယ်အဲ့တော့ဒီမှာရှိတဲ့အမတော်တွေညီမတော်တွေကလည်းဖတ်ကြည့်ပေးပါဒီမှာဆရာတော်ကိုယ်တိုင်လည်းအဲအဲ့လိုမျိုးပဲကိုရွေးလေးရေးထားတာရှိတယ်အဲကျွန်မမှလည်းကျွန်မကိုရွေးကြီးအများကြီးရှိရပေါ့နော်ဆိုတဲ့ခါကျတော့လေဒါလက်တွေ့လေးလုပ်ကြည့်လို့ရတယ်နော်အာဟိုနောက်တစ်ခုကလေအာကျွန်တော်တို့ဖျားဘူးတွေသွားကြတယ်လေဒီမှာအများစုကအကုန်လုံးသွားဘူးကြမှာပါအဲ့လိုမျိုးဖျားရိတ်ကိုရောက်သွားတယ်ဆိုရင်အေးချမ်းတာအေးချမ်းတဲ့ energy နဲ့နော်အဲသူ့ရဲ့ energy တွေထွက်နေတာပေါ့လေနော်အဲအဲ့ဒါကိုခံစားရတယ်ဒါအမှန်ပါအာခွေးခွေးတွေကြောင်နေအာပြားတော်မှာမတုတ်ဘူးနော်အကျမဆိုရင်ကျမအိမ်ရဲ့အနောက်မှာလေကျမဟင်းချက်တဲ့အနောက်မှာလေအာအရင်အိမ်မှာလေအပြားအုံကြီးရှိရင်အရင်တော့ကျမဗီဒီယိုလေးတင်မှုတယ်ပြားကလေတကောင်ကလေပြေးလာတာဒီလိုပြန်လာတာပြန်လာကျမမျက်စိလေးမိတ်ပြီးမြစ်တာပို့လိုက်တာဘယ်နှရောက်သွားလဲမသိဘူးကျမစီကိုမရောက်လို့ကျမတကားမှပြားတုတ်မခံဘူးကျမနီးနီးလေးနော်ဘာဖြစ်လို့လဲဆိုဒီမှာဒီပစိုးပဲကာထားတာတလက်တွေ့ပါတိရစ္ဆာန်တော်မှာခံစားရတယ်နော်အော်ဒါဘုရားရှင်လက်တက်တော်ကလည်းရှိပြီးသားပဲเนาะဆင်ရိုင်းကလည်းဆင်ရိုင်းတော်မှဟိုအနေမပြူဘူးပေါ့เนาะအော်ဒါတွေကလက်တွေ့တွေပါเนาะမေတ္တာရဲ့လက်တွေ့တွေပါအာဒါတွေကเนาะဟိုမေတ္တာရဲ့လက်တွေ့တွေเนาะဒီမှာဆိုလို့ရှိရင်ဟိုဟိုဒေါသကြီးတဲ့လူနာနေရရင်ထိလန်ကြောင်ရုံနေရတယ်ဆိုရင်ပူပန်ရတယ်ငါ့ကိုဘယ်လိုအော်လိုက်မလဲငါ့ကိုဘယ်လိုထုလိုက်ငေါက်လိုက်မလဲတက်ဖြတ်လိုက်မလဲဟုတ်တယ်မလားเนาะမေတ္တာရှင်နာနေရတော့အေးချမ်းတာပေါ့เนาะအဲ့ဒီ data လေးကိုဒီဆရာတော်ကဒါလေးကိုရေးထားပေးတာเนาะအဲ့တော့ပူတဲ့လူနာနေရရင်လည်းမေတ္တာရဲ့တမိုးလေးကိုသိပါတယ်တဲ့အေးချမ်းဖို့လိုတယ်ပေါ့เนาะဆိုတော့ဒါလေးကလည်းအဲဒီသဘောလေးကိုရှင်းပြမေတ္တာရဲ့ယံသူကျွန်တော်တို့ကြည့်မယ်မေတ္တာရဲ့ယံသူကဘာလဲဆိုတော့အဲဆန့်ကျင်အဲမေတ္တာရဲ့ယံသူကဆန့်ကျင်တာနှောက်ရက်တာဖြည့်ဆည်းတာတားဆီးပိတ်ပင်တာအဲကဲဒီမှာရှိတဲ့အမတွေညီမတွေသွားကျင်တာလှုပ်ကျင်တာစားကျင်တာတွေတားဆီးမယ်ဆိုလို့ရှိရင်ပြပြနေဆိုလို့ရှိရင်စိတ်လျက်ညှို့သွားတာပေါ့နော်အာဆိုးကျိုးတွေဆင်းရဲကျိုးတွေပြုတ်လို့မယ်လောကမှာရန်သူလို့ခေါ်တယ်ဒီလိုပါပဲမေတ္တာစိတ်မဖြစ်အောင်နှောက်ရက်တယ်ပေါ့နော်တားမြစ်တယ်ပြိပင်တယ်ဖြက်စီးတဲ့သဘောမေတ္တာနဲ့ပဲမှာမေတ္တာရဲ့ရန်သူလို့အတိမတ်ပြုတ်ရမယ်အဲ့ဒီမေတ္တာရဲ့ရန်သူကချစ်ချင်းတဏှာရာကနဲ့မုန်းခြင်းဒေါသနှမျိုးရှိပါတယ်အရန်ချစ်တဲ့တဏှာရာကလည်းမေတ္တာရဲ့ရန်သူပဲတဲ့မုန်းခြင်းရဲ့ဘာဖြစ်လို့ဆိုအရန်ချစ်တဲ့ခါမှာလေတဏှာရာကနဲ့ချီနှောင်ပြီးတော့လေပူလောင်တာဖြစ်တယ်နော်ဟဲသူများဖောက်ပြန်နေမလားသူများငါနာမှမရှိသူများတခြားလူနဲ့တွားနေသလားအမလီတွေးကြည့်ပါဦးအရန်ပူတယ်အရန်ပူတယ်ချစ်လွန်အားကြီးတဲ့ခါကျတော့လေအဲနည်းနည်းလေးလျှော့လိုက်ရင်တတ်တာတယ်အဲအဲချစ်ချင်းတဏှာရာကနဲ့အဲစိုးရိမ်ပြီးတော့ပေါ့နော်အဲ့လိုမျိုးတွေကပူတယ်ပေါ့မေတ္တာရဲ့ရန်သူပဲမုန်းကြီးရဲ့ဒေါသလည်းနှစ်မျိုးရှိတယ်ချစ်ချင်းတဏှာရာကအနီးရန်သူမုန်းခြင်းဒေါသကိုအဝေးရန်သူလို့သတ်မှတ်တယ်တဲ့နှစ်မျိုးရှိရယ်နော်ချစ်တာကြောင့်ချစ်တာကအနီးရန်သူနော်အရန်ချစ်တယ်ဆိုတော့ချီနှောင်ခြင်းနဲ့ဟာသွားရင်လည်းစိတ်မချဘူးအလာရင်လည်းဟလာဟိုပူနေရဒါဟိုတဏှာရာကနဲ့ချုပ်နှောင်တာပေါ့နော်ပူတယ်ပေါ့နော်ဒါကလည်းတကယ်ချစ်ချင်းမေတ္တာကြတကယ်မေတ္တာကြတော့အေးချမ်းတယ်နော်အဲအေးချမ်းတယ်မေတ္တာဩစအရန်စိတ်ပူတဲ့ခါကျတော့ဒါကြောင့်မလို့လေမေတ္တာလေးပို့ပေးအေးချမ်းပါစေဆိုတော့အဲ့မေတ္တာမှအေးချမ်းတာကိုကိုယ်တိုင်လည်းအေးချမ်းတယ်လို့တစ်ဖက်လူကလည်းစိတ်နောက်ရမဖြစ်ဘူးပေါ့နော်ဘာဖြစ်လို့လဲဆိုရင်လေအိမ်အောင်စုတွေရှိတယ်တားတွေသမီးတွေကိုစိတ်ပူလို့တကြီးကြီးဖုံးစက်နေတဲ့အမေတွေရှိတယ်
ဟုတ်တယ်နော်အဲ့ဒါမျိုးတွေရှိတယ်ကြုံမှုတဲ့အလူတွေလည်းရှိမှာပါနော်ကျမရဲ့ဝန်ထမ်းတွေထဲမှာဆိုလေအဲသူတို့တွေအဲ့လိုကြုံရတာတွေအများကြီးပဲအမေကိုအချိန်တိုင်း report လုပ်နေရတာအဲ့အဲ့လိုအစားလေအမေကဘာလုပ်ရမှာလဲဆိုရင်ဝဝစားဝဝင်းနေဝင်းမဆွတ်နဲ့ဝိပဿနာလုပ်တယ်ဝါလေးလုံးကိုလုပ်ရမှာပေါ့နော်ဟိုနည်းနည်းတော့ကြမ်းတော့ကြမ်းတယ်ပေါ့နော်ကြမ်းတော့ကြမ်းတယ်ဆိုကျမလည်းအဲ့လိုပဲပြင်ဆင်ထားတယ်ကျမသားတွေလေမွေးထားတယ်လေအကျမဘာလို့မလဲဝဝစားဝဝင်းနေဝင်းမဆော့နဲ့ဘာလို့သူအိမ်သူဘွားသူဟာလေးဖြစ်သွားတဲ့ခါမှာကျမတို့ဝင်းမဆော့ရတော့ဘူးသူများအိမ်အောင်ရေးဖြစ်သွားပြီသူမိသားစုနဲ့သူ့ရဲ့ချစ်ချင်းမေတ္တာသူတို့တိစောက်ကြမယ်အဲအဲ့ဒါကိုသွားဝင်ဆော့တဲ့ခါကျတော့ဟိုမစိတ်မချမ်းသာတာတွေဖြစ်ကုန်တာပေါ့နော်မကျေနပ်တာတို့ဘာတို့ညာတို့ပူတာပေါ့အဲအဲ့ဒါတွေအရန်ပူပါဝိပဿနာကိုလုပ်ပါတဲ့အဲအဲ့ဒါတွေကဆရာတော်ဟောထားတဲ့ဟာတွေပေါ့နော်ဘုရားရဲ့တရားတော်တွေကနေပြီးတော့ဟောထားတဲ့ဟာတွေပေါ့အာတဏှာနဲ့ချီနှောင်ခြင်းမဖြစ်ပဲနဲ့ချစ်ချင်းမုန်းခြင်းဒီဒီမုန်းတာကကြတော့အဝေးရံမုန်းတဲ့ဟာကကြတော့အဝေးရံသူပါတဲ့နော်ဒါလေးမှတ်ထားပြီပေါ့နော်အာဒါဆိုရင်အာမမှတ်မိလဲရတယ်ဘာမှမဖြစ်ဘူးဒါပေမဲ့တိသွားအောင်လို့ဒါလေးကျမပြောပြတာအရေးကြီးတာကတော့ကျမတို့နေ့တိုင်းနေ့တိုင်းမှာကျမဒါလေးကိုဒီလောက်နဲ့ပဲဖြတ်လိုက်တော့မယ်နော်ဒီလောက်ဒါလေးကိုဒီစာအုပ်ကိုဒီလောက်နဲ့ပဲဖြတ်လိုက်တော့မယ်အဲဒီလောက်နဲ့ပဲဖြတ်လိုက်တော့မယ်ဘာဖြစ်လို့လဲဆိုတော့10မိနစ်ပဲကျန်တော့ကျမဒီညနေအခုဒါလေးပြီးသွားလို့ရရှိရင်ဒီမှာရှိတဲ့အမတွေညီမတွေအဲဘာလုပ်လို့ရလဲငိမ့်ပြီးတော့ပဲလေနားထောင်ဒီလိုလေးငိမ့်ငိမ့်လေးပဲနေတော့လဲအိတ်လိုက်လို့ရပြီလေအဲ့လိုက်လို့ရပြီဆိုတဲ့နေရာမှာဘာလေးလုပ်မလဲဆိုတော့အော်ဒီနေ့တနေ့တာလေးကိုပြန်ဆင်ကျင်လိုက်ပြီးတော့လေအော်တနေ့တာလုံးမှာမနက်စာစားတယ်နေ့လယ်စာစားတယ်ညနေစာစားတယ်လူရှိတယ်မစားတဲ့လူရှိတယ်ပေါ့နော်အော်ဒီလိုစားရတဲ့ဟာလေးကိုပြန်ဆင်ကျင်ပြီးတော့ကုကုကုအော်စားကျမဆိုလေဘာလုပ်လေးရှိလဲဆိုဝယ်ကျွေးတဲ့ညီမတွေဒီလူတွေဝယ်ကျွေးနေစားနိုင်လို့ကို့အမေတွေရောပေါ့နော်အမျိုးတွေရောကျွေးနေစားနိုင်လို့လေကျမကျေးဇူးတင်တယ်อ๋อซ้าနိုင်နေတာလဲကံကောင်းတာပဲอ๋อซ้าနိုင်နေလို့ကြမ်းမချမ်းသာပါစီซ้าနိုင်မှာဘာဖြစ်လို့လဲဆိုတော့ซ้าနိုင်ဖို့အတွက်မဆက်ကင်စာဖြစ်နေတဲ့လူတွေအများကြီးပဲเนาะလေเจ้าကင်စာဖြစ်နေတဲ့လူတွေအများကြီးပဲเนาะသိလားโอ้ဘယ်လိုခေါ်မလဲကြမ်းမရေးကြောင်ซ้าလို့မရတဲ့လူတွေအများကြီးပဲเนาะဘယ်လောက်ကောင်းတာလဲအာကျမတို့ကျွေးနေလို့ကျမမိဘတွေအမျိုးတွေအစုကြီးဟုတ်လားซ้าနိုင်နေဆိုတာอ๋อကြမ်းမချမ်းသာကြပါစီซ้าနိုင်နေလို့မမြောက်เสียပဲကိုကလည်းကျွေးနိုင်နေတာကုသိုလ်မကောင်းဘူးလားကျွေးနိုင်နေတာဆိုတော့ပတ်စံရှိတာအခုဆိုရင်ရန်ကိုလေကျမတို့တရားပြတာနော်ပတ်စံရှိတဲ့ရှိပေမဲ့ဝယ်ချင်တိုင်းစီဝယ်ချင်တိုင်းဝယ်လို့ရမရဘူးတို့စင်ကျင်လို့ရတယ်အများကြီးပဲဟိုအဲ့လိုမျိုးပဲရေရန်ရှားတဲ့နေရာတွေရှိတယ်နော်ကျမတို့ရေတောက်နေရတာအစဩရေတောက်နေရလို့အမလီကျေးဇူးတင်လိုက်တာရေနဲ့ပတ်သက်တဲ့လူတွေကျမချမ်းသာကြပါစေရေနဲ့ပတ်သက်တဲ့လူတွေဆိုဒီရေလေးอ่ะအဲ့လိုစိတ်ဖြစ်သွားတဲ့အတွက်ကြောင့်လေဒီရေကစီးဖြစ်သွားတယ်စီးဖြစ်သွားတယ်ဟောကျမအရန်ထူးဆန်းတာပြောပြမယ်နော်ကျမပါရာစီတမောတောက်လို့မရအောင်ဆယ်ရက်နှစ်မှာပါရာစီတမောစတောက်လိုက်တယ်တတိလစ်သွားတယ်ကျမအဲ့အတွက်ကြောင့်မလို့ကျမအင်္ဂလိပ်ဆေးတွေစေးတောက်အောင်မသိကြောက်တယ်ကျမရဲ့ဆေးကရေပဲကျမဖျားရင်ရေများများတောက်လိုက်တယ်အဲ့ဒါဆိုရင်ကောင်းသွားတယ်ကျမရဲ့ body ရပေါ့နော်ဆိုတော့အာကျမရေတောက်တိုင်းလဲအဲ့လိုမြစ်တာပို့ပြီးတော့တောက်လို့ရှိရင်းနေပါတတဲ့သူကြီးကျမချမ်းသာကြပါဒီအိတ်တဲ့ခါကြရင်လေလေအိတ်တာမှလေအေးစံအိတ်နိုင်လို့ကျေးဇူးတရတယ်နော်အေးစံအိတ်ရတဲ့အတွက်ကြောင့်ဩမှုရလေးမှအိတ်ခွင်းရတာကံမကောင်းလားဘာဖြစ်လို့လဲပြီးနေကြတဲ့လူတွေအများကြီးပဲအိတ်ဆရာနေရာမရှိတဲ့လူတွေအများကြီးပဲကျမတို့ကအင်တာနက်သုံးလို့ရတာဘလောက်ကံကောင်းတာလဲဟုတ်တယ်နော်ပစောလေအဲ့ဒါလေးကိုပြန်ပြီးတော့လေတခြားဟာတွေတခြားဟာတွေလေစိတ်တွေမပူပန်နေနဲ့ပူပန်နေနဲ့ဆိုတာလေအာပတ်စံ3,000อ่ะ3,100ပဲတန်တော့တယ်မပူတွေးနေနဲ့ဘာဖြစ်လို့ကျမတို့လုံးလို့မရအောင်လုံးလို့ရတာကျမတို့လုံးမယ်လေဟုတ်တယ်နော်လုံးလို့ရတာကျမတို့လုံးပြီးတဲ့ဟာတော့ပြီးသွားပြီအဲ့တော့ကျမတို့လုံးလို့ရတာလုံးမယ်စိတ်ကလေးကိုပြင်မယ်စိတ်ကလေးလေးကိုညှိလိုက်စိတ်ကလေးညှိလိုက်ရင်စိတ်လေးထားတတ်ရင်ကျမ်းမာပူလိုက်ရင်အဆရရရအလုံးလုံးတာတွေရောအဆင်မပြေဘူးနော်အဲ့တော့ကြောင့်အဲ့ဒါလေးကိုနည်းနည်းစိတ်ကလေးကို adjust လုပ်လိုက်တာပဲကျွန်မဆိုရင်အများကြီးကြုံရတယ်ကြုံရတဲ့အခါပူလာအဲနည်းနည်းလေးတတိထားလိုက်ရင်ပူလာတာတွေ့ရဘာဖြစ်နေလဲသိရအောင်ပါပဲကိုပြောလိုက်ညင်ကြပါဒီမှာရှိတဲ့လူတွေလေအကုန်လုံးပါလေမတည်တဲ့လူရှိလားရှင်မရှိဘူးနော်ကျွန်မတို့တည်ရမှာတည်မှာကျင်းတည်တာဘလူနီးနဲ့တည်ရမှန်းတော့မသိဘူးဘယ်နာတည်ရမလဲလဲမသိဘူးအဲ့တော့တည်ကြတာကအဲ့လိုစိတ်ကလေးဩဟလာမြစ်တာလေးပို့ဩအိတ်ခွင်းရတာလေကျေးဇူးတင်ပါတယ်အိတ်လို့မရတာတွေကြုံဘူးလားကြ
ကျုပ်ဘူးတယ်နော်အေးလို့ရတာမကောင်းဘူးလားငါအမလီအေးရတဲ့အတွက်ကြောင့်ခန္ဓာကိုယ်မှာလေဘိုက်နေအောင်တယ်လို့ပြောတယ်ဒီထဲမှာတယောက်မတ်တော်တော်ဆန်းဘိုက်အောင်နေတယ်လို့ပြောတယ်ဟုတ်တယ်ဘိုက်အောင်နေဆိုရင်ဒီညကောင်းကောင်းအိပ်ပျော်ပါမလားအော်လှဲနေလို့ရတာလေကျေးဇူးတင်စရာပဲဆိုပြီးတော့လေကိုကိုကိုလည်းလေမေတ္တာလေးပို့ပေးပြီးတော့လေအော်လှဲနေလို့ရတာလေကျေးဇူးတင်တဲ့ဟာလေးနဲ့မေတ္တာလေးပို့ပေးပါနော်ကိုကိုကိုလေခန္ဓာကိုယ်ကြီးခန္ဓာကိုယ်ကြီးကိုလည်းမေတ္တာပို့ပေးပါခန္ဓာကိုယ်ကြီးကိုလည်းမေတ္တာပို့ပေးပါဒီနေ့တော့ကျွန်မအဲ့ဒီမှာပြန်ပြီးတော့အနှစ်ချုပ်လိုက်တော့မယ်5မိနစ်6မိနစ်ပဲကျန်တော့တယ်ဆိုတော့လေတဏှာကြီးကလည်းမြန်တယ်နော်ခဏလေးပဲတဏှာကြီးကလည်းမြန်တယ်အဲဟုတ်ပြီအခုအိတ်တော့မယ်လို့စဉ်းစားပြီးလှဲလိုက်လို့ရှိရင်ခေါင်းအုံးလေးနဲ့အေးရတယ်အော်မီးပြတ်ဖူးကြလားရှင်မြန်မာပြည်မှာမီးပြတ်ဖူးတာပေါ့ဟုတ်လားအော်မီးနဲ့သက်ဆိုင်တဲ့လူကြီးချမ်းမှဆန္ဒကြပါစေမေတ္တာပို့ဘူးလားပို့ပေးပါနော်ပို့ပေးပါနော်ပို့ပေးပါ။အော်မီးလာနေလို့အေယာကွန်လေးဖွင့်လို့ရတယ်။မီးနဲ့သက်ဆိုင်တဲ့လူတွေကျမချမ်းသာကြပါစေ။ဟုတ်ပြီအေယာကွန်လေးဖွင့်ပြီးတော့အေယာကွန်ကပြတ်ဘူးလားရှင်။မီးလဲလာတယ်။မီးလဲလာတယ်နော်။အေယာကွန်ပြတ်တယ်နော်။ဟုတ်တယ်။အော်အေယာကွန်နဲ့သက်ဆိုင်တဲ့လူတွေအေယာကွန်လေးတီထွင်တဲ့လူကိုမေတ္တာပို့ဘူးလား။လက်တက်ပေးတဲ့လူတွေမေတ္တာပို့ဘူးလား။စိတ်ဝင်စားစရာမကောင်းဘူးလား။အေယာကွန်ဖြစ်အောင်ဖန်တီးထားတယ်ပူနေတဲ့ဟာကိုခလုတ်လေးဖွင့်လိုက်တာအေယာကွန်လေးကအေးပြီးတော့လာ။အိုးတီထွင်တဲ့လူတွေချမ်းသာချမ်းသာကြပါစေ။မေတ္တာပို့ကြည့်ပါ။အော်ဂရင်မော်မအိတ်တယ်မှုရပါမ။ဒီမှုရဘဒူလုလိုက်တာလည်းမသိဘူး။ပေတူတီထွင်လိုက်တာလည်းမသိဘူး။မှုရလေးနဲ့အိတ်လို့အဆင်ပြေလိုက်တာ။မှုရတီထွင်တဲ့လူတွေချမ်းသာချမ်းသာကြပါစေ။ဘာဖြစ်လို့လဲဆိုဟိုတနေ့ကကျမသားလေးကအဖွားရောက်နေတဲ့အခါကျတော့သူတို့ဒီဂရင်မော်မအိတ်ရတာအဆင်မပြေဘူးပေါ့နော်။၃ယောက်အိတ်တယ်ဆိုတော့อ๋ออภาไอ้ไม่เปียวมีอ่ะฉ่อเลยฉิดอกไอ้แต่คํามาตัวผิดတော့ตาจีอ่ะพยาธิส่งชื่อมาดูทั่วไอ้เนี่ยပြီးတော့ญาบัดจม้ามีกินဆိုတော့อ๋อตัดจีတယ်လေตัดจีတဲ့ခါကျတော့อ๋อตาလေးไอ้เปียวရဲ့လားဆိုတော့ไอ้ไม่เปียวမမီတဲ့ဘာဖြစ်လို့လဲဆိုတော့ तू อ่ะจ้ําเมียนအမအပေါ်မှာတော့အခင်းရှိပြီမဲ့ तू มาတော့ไอ้ไม่เปียวไอ้ไม่เปียวအဲ့တော့ကျမဗာပြောလေပို့ရလေခင်းပြီးအိတ်လိုက်တော့တာနောက်နေကြရင်လို့ပြောတော့ပို့ရလေနဲ့ကြတော့နောက်နေကြသူအိတ်လို့ပြောတယ်ဒါပေမဲ့ဒီမို့ရလို့တဲ့လူကိုကျမတို့မေတ္တာပို့ဘူးလားရှင်မပို့ဘူးနော်ပို့ရမယ်လို့လည်းဘယ်စားမှမပါဘူးကျမလည်းအဲ့လိုပဲအဲကျမအရင်မေတ္တာပို့တာလေအရန်တန်တဲ့ခါကျတော့လေအဲ့လိုမျိုးပို့တဲ့အကျင့်ရှိကိုရှိနေတာရှိကိုရှိနေတဲ့ခါကျတော့ကျမတွေ့တဲ့ဟာလေးကိုဒီမှာရှိတယ်ဒီမှာရှိတဲ့အမျိုးတွေပေါ့နော်ကျမဘောဘောကတော်ဆက်ခဲ့တဲ့လူတွေပါဒါတွေအားလုံးကဒီတိုင်းမဖြစ်လာပါဘူးကျမဂျေဇုဆက်တာပါလုပ်ကြည့်ပါပို့ကြည့်ပါနော်ပို့ကြည့်ပါအော်ထမင်းပေါင်းအိုးတဲတဲ့ထမင်းပေါင်းအိုးလေးနဲ့တဲကြလားဒီမှာရှိတဲ့လူတွေလေထမင်းပေါင်းအိုးတီထွင်တဲ့လူတွေမေတ္တာပို့ဘူးလားရှင်ပို့ပေးပါနော်ပို့ပေးနော်ပို့ပေးနော်အော်ထမင်းပေါင်းအိုးလေးရှိလို့လေရေလေးစေးပြီးခလုတ်လေးလှုပ်လိုက်တာနှိပ်လိုက်တာအတူတူတက်ကျက်သွားတယ်အရင်တော့ဆိုပြန်စင်းစားခြင်းဟာမီးမွေးရတယ်အပြင်ထင်းနဲ့လေအပြင်ဘာလို့ငှက်ရတယ်ပြီးပြီးဘာလို့ကလည်းပြန်တင်းရတယ်မီးတွေဖျဲရတယ်လေအဲအဲ့လိုမျိုးပေါ့နော်ဆိုတော့ဘယ်လောက်တက်တောက်တက်တာရှိလဲနော်ဟုတ်တယ်အခုဒီကွန်ပျူတာတီထွင်တဲ့လူတွေဒီအင်တာနက်တီထွင်တဲ့လူတွေပဲပြစ်တာပို့ပေးပါအော်တင်ပါနာလီဒီအင်တာနက်ကိုတီထွင်တဲ့လူချမ်းသာပါစေချမ်းသာပါစေသူတီထွင်ခဲ့တာကျမတို့ကဘာအနေနဲ့အရရက်ကနေပြီးတော့လေအခုဒီဒီရကိုရတယ်ပေါ့နော်ဆိုတော့ခါကျတော့ကျမကလည်းဒီရလေးကို recording လုပ်ထားတယ်ကျမ recording လုပ်ထားတဲ့ဟာလေးကိုလည်းတင်ပေးအောင်ပါအဲ့တော့ကျမဒါလေးကိုတစ်ကဘာလုံးကိုရောက်သွားမယ်ကျမမြန်မာလူပြောနေတဲ့အတွက်ကြောင့်မြန်မာလူပြောပေးတဲ့ဟာလေးကိုရသွားတယ်နည်းနည်းလေးရတဲ့လူနည်းနည်းလေးပေါ့နော်ဘဝရဲ့အဆက်ဆက်ရှိတဲ့လူတွေကတွေ့ကြမှာပေါ့နော်ဒါလေးကိုဒါလူတိုင်းလည်းမတွေ့ကြအောင်လောကကြီးမှာဒီလိုမြင်ဖို့မပြောနဲ့ဒီလိုထိမိဖို့လည်းမလွယ်ပါဘူးမြန်မာနိုင်ငံမှာတန်း90ကျော်ရှိတယ်ဒါပေမဲ့တိုက်မိသွားလို့ဘာကြောင့်တိုက်မိလဲလို့မစဉ်းစားမိဘူးနော်စိတ်ဆိုးရတယ်မလားတိုက်မိစိတ်မဆိုးနဲ့နော်မေတ္တာပို့ပေးပါမေတ္တာပို့ပေးလိုက်ပါအော်ကျမချမ်းသာပါစေသူခံမသိလို့ဖြစ်မှာပေါ့သူခံမသိလို့ဖြစ်မှာပါနည်းနည်းစိတ်လေးညှိကြည့်လိုက်ပါโอ้ใช่มาเลยตะคุกกูเลยเจ้ามาမျိုးตาเนี่ยก้าม้าเองเจ้ามาตะเฉิงโนเลยโอ้เซชั่วเซชั่วเออตะคาลีเลยเจ้ามาเลยယောက်ျားလေးสานเนาะตะคาลีจ่าเนี่ยเจ้ามาดอซ่าก็เลยลึดตัวราတော့ရှိတာပေါ့เนาะအခုချိန်นี้လဲเจ้ามาဘာမှမဟုတ်တဲ့အတွက်ကြောင့်မလို့ดอซ่าလည်းရှိနေတုံးมาပဲปุรุษินนี่โอ้ตั่วมาပေါ့ကိုကိုလည်းခွတ်လွတ်เนาะตั่วมาပဲမားခဲ့ရင်လည်းအရင်တော့ကလည်းမားခဲ့တယ်ဆိုလဲလေအော်ကျွန်မတို့မားခဲ့တယ်ဆိုလို့ရှိရင်လဲလေကိုကိုကိုလည်းခွတ်လွတ်ပါအဲ့နေ့အဲ့ချိန်တော့အဲ့စိတ်နဲ့
ဖြစ်သွားတယ်ခွင့်လွတ်တဲ့ရှေ့လျှောက်လေးတော့ဟိုဒီတက်ဒီပို့ကောင်းအောင်စူးစမ်းမယ်ပေါ့နော်အေးချမ်းအောင်လုပ်ကြည့်မယ်ပေါ့နော်ဟုတ်ကဲ့ပါ5မိနစ်ပဲကြံတော့တယ်ဟုတ်ကဲ့ဒီနေ့တော့ဒီမှာပဲနှိကုံချုပ်လိုက်မှာနော်မှုရလေးအစားစားပြီးတော့မေတ္တာပို့ပေးပါမီးလေးလာနေရကျေးဇူးမတင်အောင်လားဟောလေးစင်းနဲ့ပတ်သက်တဲ့လူတွေစိတ်မဆိုးပါနဲ့နော်တို့လည်းမလောက်လို့ပိတ်ရတာပေါ့လို့မလောက်လို့ဖြတ်ရတာဖြစ်မှာပေါ့နော်ဆိုတော့ကျမတို့ကဒီဘဝမှာဒီနေရာမှာလာကြုံနေဆိုတော့ကျမတို့ကုသိုလ်တွေပေါ့နေခဲ့လို့ပါရမီနေခဲ့တာလေဒါကြောင့်မလို့ဆရာတော်ရဝေနဲ့အင်းမလေဘာလေးဆုတောင်းလဲဆိုအာကုသိုလ်တွေနဲ့ဝေးတဲ့နေရာမကြားရတဲ့နေရာမမြင်ရတဲ့နေရာဖြစ်ပါစီတဲ့ကျမတို့စူတောင်းနေမလုံငယ်ဘူးလေကျမတို့ကုသိုလ်နေခဲ့တာ ਉ ဟုတ်တယ်နော်ကိုကူမှာပဲလေကောင်းအောင်လို့ပေါ့နော်ဒီဘဝမှာပဲအေးချမ်းကြပါစီလို့မေတ္တာပို့ရင်းနဲ့ဒီနေ့ဒီလောက်နဲ့ပဲနှိကုံချုပ်ပါတယ်ကျမတို့ဗာလေးများပြောခြင်းနဲ့မျှဝေခြင်းနဲ့ရှင်ပြောပါဦးဟုတ်အမားတော့လေအမားဟိုဘယ်လိုခေါ်မလဲရဝင်းရဲ့အင်းမကိုလည်းယုံကြည်တယ်ပေါ့အမားတနှစ်ပဲတရက်ပဲကြည်တယ်အကူတော့ဗျာဟုတ်တယ်ဂျုံ58ရဲ့အမ19ရဲ့ဟုတ်ကဲ့ဟောရဝိနေအိမ်မင်းရဲ့စာအုပ်တွေလည်းကြိုက်တယ်ကျမကလေးဘွားတွေအားစာအုပ်တရားစာအုပ်လေးနဲ့ကြီးပြင်းလာရတာဆိုတော့လေအားထား6တန်းနဲ့ကလေအာဥဇောတိကတို့ရှင်စန္ဒာနိကတို့အာဒီဒီဟာတွေနဲ့ကြီးလာတာပေါ့အာရဝိနေအိမ်မကတော့အခုနောက်ပိုင်းမှာထွက်လာတဲ့ဟာတွေပေါ့နော်ဟိုနည်းနည်းလေးကြီးလာမှာဒီစာအုပ်လေးတွေကဖတ်ရတာပေါ့နော်အာကျမကြီးလာတာတော့ဥဇောတိကနဲ့ကြီးလာတာပေါ့နော်ဥဇောတိကတို့မင်းသင်္ကစာအုပ်တို့နဲ့ပေါ့အပ္ပစံအိမ်မကိုင်းမင်းနဲ့စာအုပ်ကလေးကဒီလိုလေးဒီလိုရှိရှိလေးပေါ့ဟုတ်တယ်အဲ့လိုလေးတုံးခဲ့ရတာပေါ့နော်အရန်သဘောကျတယ်ပေါ့လေကျမတို့ပြုပြင်ပြောင်းလဲပေးတာဒီစာအုပ်လေးတွေကပြုပြင်ပြောင်းလဲပေးခဲ့တာပေါ့နော်ရဝိနေအေးမရဲ့စိတ်ညစ်ရေချိုးပါဆိုတဲ့စာအုပ်လေးပါလေဟုတ်စာအုပ်တွေကလေအများကြီးဝယ်လေးရှိဒီစာအုပ်တွေကပဲကိုယ်ပြုပြင်သွားပေးတာပေါ့နော်လူငယ်တွေဆိုရင်လည်းစာအုပ်တွေဖတ်ဖို့ပေါ့ဒါပေမဲ့လည်းအခုနောက်ပိုင်းကျတော့အင်တာနက်တွေကဖတ်လို့ရတယ်ဒါဟိုမှန်တဲ့ဟာလေပေါ့နည်းနည်းပြောင်းလာအောင်ပါပေါ့စာအုပ်ဖတ်ပါလို့ပြောတော့စာအုပ်တွေမလို့တော့ခုခေတ်မှာအင်တာနက်မှာအကျိုးရှိစွာအသုံးချပါလို့ပြောင်းပြီးပြောရမှာပေါ့နော်ဟုတ်ကဲ့ဘယ်လိုများများဝေအောင်မလဲရှင်အခုနအမစကားလေးဆက်အောင်မယ်လေအမကလေဟိုဟာလေအဲ့ဒါကြာပြီအမအိမ်အောင်စကြကြတယ်အဲ့လိုထမင်းအစအမျိုးသားကိုပြောတယ်ထမင်းမစခင်နေလေထမင်းစကန်ဒီလိုရှင့်ထက်အရင်အဖြစ်အဖေမျိုးအရင်ကျေးဇူးတင်တယ်လို့သူတို့ကနေပြီးတော့ဟလာအမအမျိုးသားအညာဘက်ကကြောက်ဆယ်ဘက်ကသူကစာမတင်နဲ့နော်ဟိုဟာလောက်ပဲလဲတို့တို့ကလဲလူပါအဲ့လိုမျိုးပေါ့အဲ့လိုချမ်းနေပါဆိုအဲ့လိုလောက်ဆိုအမအလဲဓမ္မအမျိုးသမီးဖြစ်မှာလေဟုတ်တယ်အဲ့တော့သူကအဲ့လိုမျိုးကြောင်းနေပဲတက်ပြီးတော့အင်ဂျင်နီယာဖြစ်တော့အမအရာရှိကတော်ဖြစ်တယ်ပဲခေါ်ပါတော့အမရေးဒီပိုင်ခက်မချိုးရလားရေးချိုးတဲ့အချိန်ကဆာထမင်းချတဲ့အချိန်ဆာအမြဲတမ်းသူတို့အရင်မေတ္တာပို့တယ်တက်လို့နောက်အမသမီးလေးအဲ့လိုပဲကိုဝင်ရှိတဲ့အမလေးဘိုက်ကိုကိုင်ပြီးမေတ္တာပို့တော့အမလေးခုချိန်ထိမှန်တဲ့စကားပါခုချိန်ထိသမီးတွေကြောက်စိတ်လည်းမစင်ရအောင်လူကြားထဲမှာလည်းအချက်လည်းမကွဲကြရအာသမီးတွေဆရာကြွေးတဲ့အနေစားရတယ်ပေါ့နော်အေးအေးစစ်စစ်နေအမလည်းအမြဲတမ်းသမီးတို့ပြောမိမိတိတ်ကျေစုတင်နေငါသမီးတို့နော်သမီးတို့ကြောင့်လူသားတွေမှာအချက်လည်းမကွက်ရဘူးမိမိဘာမှမပူပင်ရဘူးအကုန်လုံးအဲ့ဒါကြောင့်မှာမေတ္တာအကျိုးပေါ့နော်ဟုတ်တယ်မေတ္တာအကျိုးနဲ့တွေ့ရတဲ့လူတွေဒီ group ထဲမှာတွေ့ရတာပေါ့ဝမ်းသာလိုက်တာဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ပါကျေစုတင်ပါတယ်ဟုတ်မဆုမိုက်ဖွင့်လာတယ်ပြောဟုတ်ကဲ့ပါမန္တနာဟုတ်ဒီနေ့အများကြီးပဲပေါ့နော်အကျိုးရှိတယ်သိရတယ်ပေါ့နော်ပြင်တော့လည်းဟိုအမြင့်တာတော့ပို့ပေမဲ့ဒီလိုမျိုးဟိုအလင်းတင့်တယ်လို့ပို့တယ်တိတိကျကျပေါ့မဟုတ်ဘူးပေါ့နော် scope ကလည်းနည်းကျဲတာပေါ့အခုဆိုလို့ရှိရင်တိတိမိမိဟိုပို့ပြီးတော့ပို့နိုင်လာမယ်ပေါ့နော်ပို့ပြီးတော့ဟိုဟာဒီလိုမျိုးပြောင်းဝင်ပေးတဲ့မတန်တာကိုလည်းကျေးဇူးအများကြီးတင်ပါတယ်မတန်တာလည်းကျမ်းမာပါစေချမ်းသာပါစေဒီ group ထဲမှာရှိရအမတွေလည်းအကုန်လုံးကျမ်းမာပါစေချမ်းသာပါစေနော်ဟုတ်โอเคเจซุบามาซุบาโอเคมาค่ะโอ้มันนี่ไมค์ฝืนน่ะเดี๋ยวว่าရှင်เจซุติมาเลยมามันโอเคရှင်โอเคว่ะဟုတ်ဘသူများများဝေဦးမလဲရှင်ဟုတ်ကဲ့ဟုတ်ကဲ့မတ်တတဆန်တတရဲ့လားရှင်မတ်တတဆန်တတရဲ့လားရှင်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့မတ်တနာဟွာလေးနည်းနည်းဟွာအောင်လို့ဆိုပြီးလဲပြီးနေလို့ကင်မရာပိတ်ထားတာပါဟွာလေးမတ်တနာပြောတဲ့နေဂျီတာတော့ဆိုလို့ကိုလည်းသတိရလို့ပေါ့နော်ဒီဘက်ကိုရောက်ပြီးတော့3နှစ်ကျော်မှကိုလည်းအဲ့လိုမျိုးပေါ့နေရထိုင်ရတာတိတ်အဆင်မပြေရနေပါနေနဲ့ဆိုပြီးတော့ဟိုတလောပေါ့ပြီးခဲ့တဲ့3လလောက်ကနေဂျီတာတော့စီမှာကိုဘိုကင်တင်ပြီးတော့
မေးလိုက်တာပေါ့နော်အဲမေးလိုက်တော့သူကနေပြီးတော့ဗာပြောလဲလို့ဆိုတော့အမားရဲ့ဘာသာရေးအထဲမှာအမားနည်းနည်းအားနည်းနေရဟုတ်တယ်လို့အရင်တော့ကတော့ဟိုအရင်တော့ကလောက်တယ်ဆိုမှလည်းသူများလောက်ကြည့်တော့မလောက်ခဲ့ဘူးပေါ့နော်ဟိုဖျားရှိခိုးတယ်ဆူတောင်းတယ်လို့ပဲတမန်ကရှန်ကလေးမြေတားပို့လိုက်တာတော့လောက်ဘူးတယ်လို့ဒါပေမဲ့အခုနောက်ပိုင်းကျတော့လို့အတူဟိုလုံရင်းနဲ့ကိုပဲပေါ့ကိုစိတ်ထဲမှာပေါ့အော်မြင်နေတွေ့နေကြားနေရတာမကောင်းတာလုံးရင်မကောင်းတာဖြစ်တယ်ကောင်းတာလုံးရင်ကောင်းတာလုပ်တယ်ဆိုပေမဲ့အခုကောင်းတာလုံးပြီးမကောင်းတာဖြစ်နေတာကြီးကိုမြင်နေရတော့စိတ်ထဲမှာလို့ဟိုဘယ်လိုခေါ်မလဲဆုလဲမတောင်းချင်တော့မေတ္တာလည်းပို့ချင်တော့ဘောနော်အဲ့လိုစိတ်မျိုးဖြစ်ပြီးတော့မေ့ထားတာကြာပြီလို့ဆိုတော့အမားတဲ့အဲ့လိုမျိုးတော့မလုပ်ပါနဲ့တဲ့သူကဟိုနည်းနည်းလေးကိုဟိုကံက90ဆိုရင်တော့ကျန်တဲ့90ကတော့အမဖျားနေမယ်သွားမှရမယ်ပေါ့နော်နောက်တော့ကျတော့ဟိုဘလို့ခေါ်မယ်ဟိုနေရတာလဲသူများတိုင်းပြည်ဖြစ်နေတယ်ပေါ့နော်အဲ့တော့ကြတော့တဲ့အမားနဲ့ဘုရားတရားလေးပြန်ပြီးတော့လှုပ်ပေးပါပေါ့နော်အမရဲ့မိသားစုထဲမှာစုံရင်လဲတဲ့အမဟိုမိသားစုကိုကြည့်ရမယ့်ကံပေါ့ကြည့်ရမယ့်ကံဆိုတာဟိုဟိုလိုအလုံးလုံးကြွေးရမှာမဟုတ်ပင်မဲ့လို့အကုန်လုံးကိုအမကနေပြီးတော့မှဒီလိုလမ်းပြရမယ်ဟိုအိမ်တော်ပဲဖြစ်ဖြစ်သားသမီးပဲဖြစ်ဖြစ်အမကနေမှဒီလိုဆိုတော့အဲ့လိုဟာမျိုးမြင်နေတဲ့အတွက်အမရဲ့လှုပ်တဲ့အားမှာသူတို့စီကိုပြန်ရောက်မဲ့သဘောမျိုးဖြစ်နေတယ်တဲ့အဲ့တော့ကြတော့တဲ့အမရဲ့တဲ့ဟိုများများတော့မပြောဘူးတဲ့သူကဟိုဒီဟိုကမေတ္တာတုပ်ကိုသူရွတ်ခိုင်းတာပေါ့နော်တနေ့ကို၅ခေါက်လောက်တော့ရွတ်ပေးပါလားတဲ့သူကပြောတယ်ပြောတော့ကြတော့အဲ့ဒါနဲ့ဟိုဖျားဆောင်တွေပိုင်းလည်းအမှန်တကယ်တော့ပါလာတယ်ပါလာပေမဲ့ကိုကပြစ်ကိုထားတာပေါ့နော်အဲ့ဒါနဲ့အော်အင်းဟုတ်ပါတယ်လေလို့ဆိုပြီးရင်လည်းသူ့ကိုပြန်ပြောတော့တယ်ဆိုတော့အဲ့ဒါနဲ့မေတ္တာတုပ်ကိုရွတ်တယ်ရွတ်တော့ तू ကတော့၅ခေါက်လို့ပြောပေမဲ့လို့များများရွတ်လေကောင်းလေဆိုတော့အဲ့လိုပေါ့မနေ့၅ခေါက်ရွတ်တယ်ညနေ၅ခေါက်ရွတ်တယ်ပြီးတော့အဲ့ဒီဒီအမေထည့်ပေးလိုက်တဲ့ပရိသတ်အုပ်ထဲကနေပြီးတော့ပေါ့နော်အဲ့လိုဟိုဆရာတော်ဖျားတွေမေတ္တာပွားတဲ့ဟာပေါ့ဟိုဟိုစာအရက်လေးမျက်နှာတို့မြင်အပ်မမြင်အပ်တို့ဟောဒီအကုန်အစုံပေါ့နော်အဲ့လိုတဲမှာမှာဘာကိုထည့်ပြီးတော့မြေတားပို့ရလဲဆိုတော့ကိုနေနေတဲ့ဒီမဲဆောင်ရဲ့အဆောင်ရှောက်တွေပေါ့နော်အဲ့ဆိုတော့သူများမြင်မှာကိုကနေနေရတာဟိုအဲ့လိုမျိုးဆိုတော့ကျတော့အဲ့ဒါ तू ကအမရဲ့နေနေတဲ့မဲဆောင်ဆိုတဲ့မြေကြီးဧရိယာလည်းမြေကျန်းတယ်ပေါ့နော်ဒါလေးကိုလည်းအမဟိုဟိုအရှင်ကိုဝင်တဲ့အချိန်ကျရင်ဧည့်သည်ကခွင့်တောင်းသလိုပဲအမခွင့်တောင်းအောင်ပဲတဲ့ဟိုဒီမှာနေတဲ့၃နှစ်တာကာလမှာအမအဆင်မပြေဘူးလို့ပြောတယ်ပေါ့နော်ဒါ၄လည်းဒါအနည်းနဲ့များတော့မယုံလို့မရဘူးပါတယ်ပေါ့နော်ဆိုတော့အခုကိုကတော့အခုဟိုဟိုကိုနေတဲ့အိမ်ကနေစပြီးတော့ပေါ့နော်အဲ့လိုခြံတို့ဝင်းတို့နောက်ခါမဲဆောက်မျိုးစောင့်နေဟာနောက်ဆုံးတော့ကိုလည်းဟိုသူများတွေပြောတဲ့ဘန်ကောက်မှာရှိတဲ့အမတော်ဖီဆောင်အထိအကုန်ပေါ့နော်အဲ့လိုမျိုးတော့ဟိုမေတ္တာပို့ပေးပြီးတော့ဟိုမနေ့တစ်ခါညတစ်ခါပေါ့နော်အဲ့လိုမေတ္တာတုပ်ကိုမနေ့၅ခေါက်ညာ၅ခေါက်ရွတ်တယ်ဆရာတော်ဘုရားကြီးရဲ့ဒီဖះစာအုပ်ကိုအလွတ်မရတော့အိုက်ကနေပြီးတော့မှ32ပုံသားနေရောဟိုရှီတိုအလက်3ရက်ခန္ဓာတွေပါတယ်အကုန်ရွတ်ပေးပြီးတော့အဲ့ဒါလေးကိုတော့လုံးဖြစ်တယ်ပေါ့နော်ဟိုသူနဲ့အဲသူ့ကိုပြန်ပြောပြတယ်လေလုံးဖြစ်တယ်ဆရာမလို့ဟိုကဆရာမ၅ခေါက်ဆိုပေမဲ့၁၀ခေါက်လောက်လဲရွတ်ဖြစ်တယ်ဆိုတော့ကောင်းပါတယ်အမားနဲ့အမား၆လလောက်နေလို့မှတခုခုမသိတိုင်းသူ့ကိုပြန်ပြောပါတဲ့သူကအဲ့လိုမျိုးလေးပြောတယ်ပေါ့နော်လူတွေမှမမြင်နိုင်တဲ့အဲ့လိုမျိုးဟာလေးရှိတယ်ပေါ့နော်ဟိုတို့အရင်စိုးနေတော့မှပဲဘယ်လိုပဲပြောပြောအမားဒီလိုမျိုးပဲလုံးလို့ရမယ်ပေါ့နော်ဆိုကိုကသဘောကျတယ်ဆိုတခြားဟာလည်းမဟုတ်ပါဘူးဘယ်လိုခေါ်မလဲဟိုတခြားရေတရားတွေမဟုတ်ဖဲနဲ့ပေါ့သူကဒီလိုဖျားတရားနဲ့လေးပဲပေးပြီးတော့အဲ့လိုမျိုးလေးဆိုတော့ကြတော့ဟိုဒါလေးကိုတော့ရွတ်ပြစ်တယ်ပေါ့နော်အဲ့လိုဟိုဒီတရားထိုင်ပါ냐အထီတော့ကိုလည်းမလုံးနိုင်သေးဘူးပေါ့ဒါပေမဲ့လို့အခုဒီနေ့မှာမသက်နာစီမှာဟိုဒီလိုမျိုးလေးဒါလေးကိုလွတ်လိုက်တော့လေကိုအခုခုနဘိုင်းအောင်လို့လှဲပြီးတော့ဟိုနေနေတယ်ပေါ့နားထောင်နေတယ်ပေါ့ဒါပေမဲ့စိတ်ထဲမှာတော်တော်များများအရာတွေကဟိုအပြင်မှာကိုအခုဖြစ်နေတဲ့အရာတွေနဲ့တူနေတယ်ပေါ့ဟိုအနည်းဆက်ဆုံးပေါ့ဟိုဘာလို့ဆိုတော့ငိုရဲကိုကစိတ်အရင်တိုးတဲ့ထဲမှာပါတယ်လေဟိုထောင်းကနေဆိုလို့ချင်းဟိုတားသမီးနေပဲဖြစ်ဖြစ်ဟိုတငယ်ချင်းနဲ့ပဲဖြစ်ဖြစ်မခံတတ်တဲ့မျိုးတွေမှာကိုကပါတယ်ဒါပေမဲ့လို့အဲ့ဟိုနေဂျီတာရောရဲ့ပြောတဲ့နီးလေးနဲ့မြေတံတုပ်လေးရွတ်တော့ဟိုလူတွေကိုစိတ်တော်အမယ်နေရာမှာနည်းနည်းလေးတစ်ခုခုဆိုလို့ရှိရင်ရည်စရာလို့မြင်မြင်လာတယ်ပေါ့နော်။အော်ဇီယန်တနာပါတယ် तू ကဘာဖြစ်တယ်ညာဖြစ်တယ်အဲ့လိုမျိုးပေါ့အရင်ဆိုတော့ငါ့ကိုဒီလိုလာပြီးတော့ဆိုရဲစိတ်မျိုးလေးဖြစ်တယ်။အခုတော့အဲ့လိုမဟုတ်ဘူးပေါ့နော်အခုကြတော့ပေါ့နော်တနာပါတယ် तू မသိလို့နေမှာပေါ့နော်ဆိုတဲ့ဟာမျိုးလေးပေါ့အဲ့တစ်ချက်တစ်ချက်လည်းမရှိဘူးလားလို့ဆိုတော့ဟုတ်ပုထုဇဉ်ဆိုတော့ရှိသေးတာပဲပေါ့နော်ဒါမဲ့လို့အခုမသနာကိုလည်းကျေးဇူးတင်ပါတယ်ဒါလေးကိုနားထောင်လိုက်တဲ့အချိန်တနာကြီးလေးမှာဘယ်လိုဖြစ်သွားလဲလဲဆိုတော့အရာရာတိုင်းမှာကျေးဇူးတင်စရာကြီးအများကြီးဆိုတာကိုသိပါတယ်နောက်တော့ဟိုဘယ်လိုပေါ့မလဲဘယ်လောက်ပဲဟိုဒုက္ခရောက်ပြီးတော့ဟိုဘယ်လောက်ပဲဟိုစိတ်ထဲမှာအဆင်မပြေဖြစ်နေနေခုထိမိသားစုနဲ့လုံလုံချုံချုံနေနေရသေးတယ်အသက်ရှင်နေရသေးတယ်ပေါ့နော်ဒါလေးတစ်ခုကိုတော့ဟိုဘလို့ခေါ့မလဲအတိရွားရဲပေါ့နော်ဟိုဒါလေးဟိုကျေးဇူးတရားမဲ့ပုံစံလေးပေါ့
ပါတယ်ဟုတ်ပါတယ်ကျေးဇူးတင်ရမှာမတ်တော်တော်ဆန်နဲ့ကျမနဲ့ဘာ connection ရှိလဲမသိမတ်တော်တော်ဆန်စပြောတယ်ကျမဒီမှာစက်တင်နေထားတယ်တိလာအော်ဟိုပါပေါ့နော် connection တစ်ခုရှိရယ်အော်ကျမတို့တွေးဖို့လဲပါလာတယ်မေတ္တာပေါ့နော်ဟိုဟိုမတ်တော်တော်ဆန်မေတ္တာဟိုဖြစ်နေရဟာလဲရှိတဲ့ခါကြတော့လေအော်ကျမကြတော့လေအဲ time မှာလည်းအလုပ်လုပ်ခဲ့တယ် single မှာလည်းအလုပ်လုပ်တော့လေအပြီးကျမမေတ္တာပို့လေးရှိတယ် single မှာဆိုလည်း single ရဲ့ကျိုးတစ်ခုလုံးကိုမေတ္တာပို့ရဲအဲ time မှာဆိုလည်း time ကအမြင်အမမြင်အကုန်လုံးအခုချိန်ကြီးအောင်ပို့တော့မယ်ဘာဖြစ်လို့လဲဆိုတော့ကျမရေယုံကကြတော့73နိုင်ငံနဲ့ချိန်နေတာပေါ့နော်ဆိုတော့ကျမတို့ inter dd online နေပြီးတော့ဒီဟာကလည်းလေတစ်ကမ္ဘာလုံးကလူတွေကိုလက်ခံတာဆိုတော့လေကျမအဲ့လိုမေတ္တာပို့လေးရှိပါတယ်အဲကျမမေတ္တာပို့ပေးပါတယ်ဟိုကလုပ်ပါနော်ဟိုဟိုပို့ပြီးအားထုတ်ပါအဲကျမအဲ့ဒီဟိုကလေးကိုလည်းမနှက်ပြန်ကြရင်ကျမအဲ့ချမ်းသာနီးမေတ္တာလေးကျွန်မအဲ့ဒါလေးပြန်တင်ပေးမယ်တင်ပေးပြီးတော့အဲ့ဒါလေးကိုရွတ်ပြမယ်အတူတူရွတ်ကြမယ်လေကျွန်မတို့နော်ချမ်းသာနီးအတူတူကျွန်မတို့ရွတ်ကြမယ်အဲပြီးတဲ့ခါကျတော့ကျွန်မတို့အာဒီနေစဉ်ရဲ့မေတ္တာလေးတွေကျွန်မတို့ရွတ်သွားလုတ်သွားကြတာပေါ့ဒီလိုမျိုးလေးပဲဆက်ပြီးတော့နောက်တစ်ပတ်ဟာကိုသွားကြတာပေါ့ဂျားထဲမှာလည်းကျွန်မတင်ပေးပါမယ်တကယ်လို့ကျွန်မအတန် recording လုတ်ပေးလို့ရတယ်ကျွန်မလုတ်ပေးပါမယ်နော်ဟုတ်ကဲ့အဲ့ဆိုဒီနေ့ဒီလောက်နဲ့ပဲရက်မယ်เนาะပြောမယ့်လူရှိသေးလားရှင်မျှဝေခြင်းတဲ့လူရှိသေးလားဟုတ်ဟုတ်အဲ့ဒါဆိုရင်ကျွန်မဒီနေ့ဒီလောက်နဲ့ပဲရက်လိုက်မယ်เนาะကျေးဇူးတင်ပါတယ်နောက်တစ်ပတ်ဆုံပါမယ်ဂျားထဲမှာလဲဟုတ်ကဲ့ဂျားထဲမှာလဲကျွန်မအဲ့မေတ္တာချမ်းသာနည်းလေးကျွန်မပို့ပေးမယ်เนาะဟုတ်ကဲ့ပါအမပြောခြင်းနေလားမတ်တီတီဆိုပြောမလားပြောတော့ဖြူရဲကျေးဇူးတင်ပါတယ်ဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ကျွန်မဒီနေ့ဒီလောက်နဲ့ပဲရက်လိုက်မယ်เนาะဟုတ်ကဲ့ပါဟုတ်ကဲ့